YouTube လေးတချင်များအားလုံးပဲမင်္ဂလာပါ Jazz Question ကနေပြန်လဲကြိုဆိုလိုက်ပါတယ်ကို Jazz နဲ့အတူကြမယ်အထူးသတင်းလေးတွေကကြာလူမြက်ကျော်ကိုစီနဲ့ရဲဘော်ရှင်လေးတို့ပြောသွားတဲ့သတင်းထိုးသတင်းကောင်းလေးတွေဖြစ်ပါတယ်ဟုတ်ပြီ Jazz နဲ့အတူထုံးဆန်းတိုင်းအဆုံးထိလိုက်ပါကြိုဆိုဖို့တဲ့ဖိတ်ခေါ်ပါတယ်ကဲဟုတ်ပြီစားလိုက်ကြအောင်နော် Let's go ဒီဇင်ဘာ9ရက်နေ့2024ခုနှစ်လူမြက်ကျော်ရဲ့ညာခင်းပိုင်းတင်ဆက်မှုမှာကြိုဆိုပါတယ်ဒီနေ့ရမှာတော့သူရင်ထုံးမိပြီกว่านี่စကြရအောင်ဖြစ်ဒီအပိုင်းသတင်းတွေထဲမှာအာရခတ်တော်အေးရဲ့သတင်းမှမပြောမှကျန်တဲ့သတင်းကသူကြကြပြောလို့ဆရာဘာမှမရှိနေတယ်လို့ဒီနေ့မှာတော့အုပ်ဖို့တကြောယူမအဆက်မှာတော့တာယာရီခရိုင်လွင်းပေါ့ပြည်တယ်နဲ့စစ်ကြောင်းထုံးမှုတွေရှိဒီသတင်းတွေအပြင်ကိုအာရခတ်တော်အေးရဲ့နာပါခတဲ့တိရောက်နေပြီဆိုတဲ့သတင်းတွေကိုပြောပြမှာဖြစ်ပြီကျွန်တော်ရဲ့ Telegram channel မှာတော့လူပေါင်း 2,000 မိသားနဲ့လူမျက်ကြော်နဲ့ခေါင်းစဉ်တွေတက်တဲ့ဆွေးနွေးပွဲတွေစတင်နေပါတယ်ပြည်သူလူထုတွေကတော်လန်သူပြည်သူအပေါင်းကိုကျွန်တော်တို့ဟာမသိတာတွေသိအောင်သိတာတွေထပ်သိအောင်အပြန်လန်ဆွေးနွေးရင်းအုံနောက်တွေကိုမှုန်တိုင်းဆင်မဲ့လေးခွန်းတွေနဲ့အတူ Telegram channel နဲ့ Telegram group လူ group ဖြစ်ပါတယ်လူတွေသာလာရင်လဲလေးစားစွာကြောကြားလို့ပါတယ်အဲဒီမှာနောက်ရက်တွေမှာဒီကနေ့ညမှာတော့ကျွန်တော်စလိုက်တယ်နောက်ရက်တွေမှာတော့ခေါင်းစဉ်တွေနဲ့အပြန်အလှန်ဆွေးနွေးမှုတွေလူပေါင်းထောင်နဲ့ချီတဲ့ဆွေးနွေးပွဲကြီးတွေကိုကျွန်တော်စတင်ဆောင်ရွက်မှာဖြစ်ပါတယ်။အချိန်ကန့်သက်ပြီးတော့ကျွန်တော် group တွေကလူတွေနဲ့ channel တွေကလူတွေနဲ့ညှိနှိုင်းတက်မှတ်မှာဖြစ်ပါတယ်။ဆိုတော့ကတော်လန်သတင်းတွေကိုပထမဦးစွာပြောကြားပြီးဒုတိယပိုင်းမှာတော့ကျွန်တော်တို့အုံနောက်ကိုမုံတိုင်းဆင်မဲ့မေးခွန်းတွေနဲ့အတူလက်ရှိအခြေအနေကြီးကိုသုံးသပ်ကြရအောင်။ပထမဦးစွာတရားဝင်ခရိုင်ဥပ္ဖို့တကြောမှာစစ်တပ်အင်အားများပြားစွာနဲ့စစ်ကြောငါးကြောင်းတရဇက်ထိုးနေပါလေအဲ့ဒီမှာရှိတဲ့တရင်တပ်ဖွဲ့တွေဟာမလုံလောက်မှုလက်နက်ခဲယမလုံလောက်မှုနဲ့တကွအန်တုနေရပါတော့လေရုံးကန်နေရပါတော့လေ PDF တွေပြည်သူ့ကာကွယ်ရေးတပ်တွေဟာကျွန်တော်တို့ပြင်းပြင်းထန်ထန်အသက်ကိုစည်သေးပြီးတော့ခုခံနေပါယူမဆက်ကလွာပေါင်းများများစွာကိုစစ်တပ်ဟာဒရဇက်ထုံးဝင်မီးရှို့ဖျက်ဆီးမှုတွေရှိနေပြီးတရားဝတီခရိုင်ဆိုတာကရန်ကုန်နဲ့အနီးဆုံးမှာရှိနေပါဒါကြောင့်ပြည်သူလူကြီးခင်ဗျာရခိုင်မှာအောင်ပွဲတွေရနေပါတယ်အောင်ပွဲစီကိုအာယုံစိုက်တာကိုလည်းလူတဘာဝအရမှန်ကန်ပါတယ်သို့တော့အခြားနယ်ပယ်ဒေသများဖြစ်တဲ့တော်လန်တိုက်ပွဲတွေစီအခုလက်ရှိတော့တရားဝတီခရိုင်ရန်ကုန်နဲ့အနီးဆုံးနေရာကတိုက်ပွဲတွေကိုအာယုံစိုက်ကူညီပံ့ပိုးမှုတွေလောက်ပါလေလောက်ချရပါလေဆိုတော့ယိုမကိုဖြတ်ပိတ်ပြီလားဆိုတာကိုကျွန်တော်တို့စီရေးရတွေးစီရရှိရဒါနဲ့တစ်ဆက်တည်းကလည်းဒီဘက်မှာကျွန်တော်တို့ဒီယိုမကိုပိတ်တဲ့စစ်ကြောင်းထုတ်စစ်ဆင်မှုကိုလုပ်နေတယ်လို့တစ်ဖက်မှာအမ်ဘဒန်လန်အမ်ဘဒေါင်းတို့ဘဒေါင်းတိစစ်တပ်ကနေပါအမ်ကြိုင်ကြပြီဒီရခိုင်ပြီးရင်ပြီးရပြီစီကျွန်တော်တို့ပြည်မုံရွာကားလန်းအဆရှိတယ်ဗျာအဲ့ဒီဘက်ကပြည်တကြောဟိုတော့သူကားနေပါလေဗတော်မှာဆကားနေပြီးပတန်းတကြောမှာလည်းနိုင်ရင်ကမှခံစစ်ကြီးကြီးကျယ်ကျယ်ကျင်သားတယ်သိရပါတယ်မခွေးတဲ့ကိုအမွေမခံဘူးပြည်ဘက်ကိုအရွေ့မခံဘူးဆိုတဲ့သတင်းတွေရှိနေတယ်လို့တစက်တည်းတစက်ဆက်တည်းမှာအန်တော့စစ်ကူကိုဖတ်စစ်တာဟာကိုလေဗင်ကိုဂျိုးဝင်းစွတ်တဲ့လောက်ရက်အဖြစ်နိုင်ငံကဂျီနီမြို့နယ်မှာများရှိတဲ့ကျောက်ဖြူတဘာဝဓမ္မွင့်ပိုင်လိုင်းကိုကရုံချင်းလိုလုတ်ပြီးတရွေ့ရွေ့ချီတက်လာနေပါလေဒီစစ်မှုလမ်းကြောင်းကိုဖြတ်တောက်ပိတ်ဆို့ထိုက်ခိုက်ဖို့အတွက်အာရခတ်တော်အင်ဟာတရုတ်အခြားနိုင်ငံကဂျီနီမြို့နယ်မှာတွေပါတဲ့ဒီတဘာဝဓမ္မွင့်ပိုင်လိုင်းကြီးကိုကျင့်ဝေးရမထိခိုက်အောင်စစ်ကိုတည်တည်တတ်တတ်စစ်ဆင်နေပါတော့ညာစစ်တပ်ကတော့ဘဒူသေးသေးငတိမ်ပါရင်ပြီးရောသူအာနာရရင်ပြီးရောကျင့်ဝတ်တွေနှုတ်ဆက်တွေတံပိုးတွေဘာတစ်ခုမှမရှိပဲနိုင်ငံကယင်းနီမွန်တမှုလမ်းကြောင်းကြီးတစ်ခုဖြစ်တဲ့ကျောက်ဖြူတဘာဝတံဝိပိုင်လိုင်းကိုကာကွယ်ယူပြီးစစ်ကူလမ်းကြောင်းချီတက်လာနေတယ်ဆိုတာတိကျတဲ့သတင်းချင်းမြင့်များကကျွန်တော်တို့စီကိုပြောနေပါတယ်ဒါကြောင့်မို့ဒီနေရာမှာပြည်သူလူထုဟာကျွန်တော်တို့ပါပါနဲ့နဲ့စစ်တပ်ရဲ့ရုံမာမှုတွေကိုတံပြန်နိုင်ဖို့အာကတက်တော့အေးရဲ့တိုက်စွန်းအားကိုမြင့်တင်နိုင်ဖို့အတွက်
ဖြူတဘာဝတံဝေပိုက်လိုင်းကိုအတုံးချဆစ်စင်တာဟာဖက်စစ်တတ်တာဖြစ်သည်အကြိမ်တိုက်ပွဲဖြစ်ွားပါကဖြစ်ွားပါကကျောင်းသူတဘာဝတံဝေပိုက်လိုင်းပေါ်ကြောက်ရောက်တော့လက်နက်ကြီးစံခေရန်များဤနောက်ဆက်တွဲပြဿနာများသည်ဖက်စစ်တက်ဤဆောင်ရွက်ချက်တောက်တာဖြစ်သည်ဆိုတဲ့ကိစ္စကိုတော့လင်းလင်းနက်နက်နဲ့လူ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 ကနိုင်ငံတကာနဲ့ကဘာကြီးကိုတင်းစကားပါကြဘူးလိုအပ်နေတဲ့အချိန်ဖြစ်ပါတယ်အဲ့တော့ကြောက်ပြူတဘာဝတံွေပိုက်လိုင်းနဲ့ပတ်သက်ပြီးတော့အိန္ဒိယတရုတ်နိုင်ငံအခြားသောနိုင်ငံများကယင်းဤမြုံနံမှုနဲ့တကွမြမရဲ့တဘာဝတံွေတွေကိုတင်ဖို့ရောင်းချနေတယ်ဆိုတာအားလုံးသိတာဖြစ်မှာဒါအင်မတန်မလုတ်တဲ့လုံချက်မျိုးကိုစစ်တပ်ဟာဘလူတတိငတိမာရင်ပြီးရောသူအာနာယာရေးသူစစ်နိုင်ရေးအတွက်မိတိကျွေးကိုမှမလိုက်နာပဲလုပ်နေတာကိုကျွန်တော်တို့တွေ့ရှိရပါတယ်အဖန်ကလည်းအာရခတ်တော်အေးနဲ့အနေနဲ့ကဖြတ်တော့ပိတ်ဆို့တိုက်ခိုက်မှုကအာရခတ်တော်အေးနဲ့ပတ်သက်ပြီးတော့ဘာမှခက်ခဲတဲ့ကိစ္စမဟုတ်ပါဘူးအာရခတ်တော်အေးနဲ့အတူကျောင်းသားလက်ရုံးတက်တော်အစရှိတဲ့ပူပေါင်းတက်တွေပဲနော် PIA ဆိုတာလည်းရှိနေတယ်ကျွန်တော်လည်းစကားပြောဖြစ်တယ်ဆိုတော့သူတို့ဒီရဲဘော်တွေကစီရင်ပြေကြုံအားကောင်းပြီးတော့လူငယ်လူရွယ်ထက်မြတ်ယုံကြည်ချက်နဲ့ရှင်သန်နေတဲ့သူတွေဖြစ်တဲ့အတွက်အသက်ကိုယ်တော်ပမာဏပရဏမထားတော်လိုင်းအောင်ပွဲပူတာအာယုံပြုတဲ့သူတွေဖြစ်တဲ့အတွက်တိုက်ခတ်ချေမှုရမှာအမြဲတမ်းလွယ်ကူပါတယ်သို့တော့ကျွန်တော်တို့ရဲ့အသက်တမြတန်ဖိုးထားခြင်းဟာကျင့်ဝင်တဲ့နှုံးဆန်တန်ဖိုးတွေဖြစ်ပါတယ်ဒါကြောင့်ဒီ pipeline ကိုအကာအကွယ်ယူပြီးကြည့်တတ်တယ်စကားစားတတ်ရင်ရုံမာလာတဲ့အကျန့်စီတွေကိုအိန္ဒိယတရုတ်နိုင်ငံကတိရှိစေရင်ကျွန်ဒီနေရာကနေလေးနေနဲ့ပြောပါတယ်အကယ်၍သာကြောက်ပြူတဘာဝတံွေ pipeline ထိခိုက်မှုတစုံတရာဖြစ်ပေါ်လာပါကဖက်စစ်တပ်မင်းအောင်နိုင်နေတကွစစ်ကောင်စီရင်နေတာတောင်းရင်ရှိကြောင်းဒီနေရာကနေကနဦးပြောကြားလိုပါတယ်မယုံဘူးဆိုရင်ခင်ဗျားတို့တရုတ်ဂျိုဘူးကနေကြည့်လိုက်ပါပိုင်လိုင်းဒီရှောက်မှာအကာအွယ်ယူပြီးစစ်ကူတက်လာတာဟာစကားစားတက်ဖွဲ့ဝင်ဖြစ်ကြောင်းတက်တည်ခင်ဗျားတို့ကြိုယူတာပါကျွန်တော်တော်လိုင်းတက်တွေနဲ့တိုင်းသားအီအောင်တက်တွေဟာဘယ်တော့ပဲအခါမှနှုံးဆန်တန်ဖိုးကျင့်ဝတ်တွေကိုဖောက်ပြက်ခဲ့ခြင်းမရှိပါဘူးစစ်တီတော်ကျင့်ဝတ်နိုင်ငံတကာစစ်စည်းကမ်းများတုံ့ပန်းဥပဒေတို့ကိုတိတိကျကျလိုက်နာပြီးစစ်ကိုစစ်နဲ့တူအောင်တိုက်တယ်စစ်နိုင်အောင်လည်းတက်ခဲ့ပါတယ်ဒီနေ့ဆိုရင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ထဲမှာတရားတော်လည်းနဲ့ချလိုက်ပါကျန်တဲ့400လောက်ကျန်သေးတယ်လို့ကျွန်တော်သိရပါဆိုတော့ကတရားရခိုင်တို့နပခကိုစီးမိသွားပြီဆိုတဲ့အကြောင်းနောက်တစ်ချက်ကနောက်ဆုံးထွက်ပေါ်လာတဲ့သတင်းများအရနပခတွေကလက်နဲ့လိုင်ကူကြီးတစ်ခုအရကတတော်ကြီးကသိမ့်ပိုက်လိုက်တယ်ဆိုတဲ့အကြောင်းဒီလိုင်ကူဟာအန်တက်တောင်လန်းတီပေါက်ပြီးတော့အထဲမှာစီးရေးဆိုင်ရာရှို့ဝက်လက်နဲ့ဆန်းလက်နဲ့ကြီးတွေအမြောင်များရှိနေတယ်လို့သိရပါတယ်။ဘာတွေရှိတယ်ဘာလက်နက်တွေဘာတွေဆိုတော့ကျွန်တော်တို့အနေနဲ့စေအေးဆိုင်ရာချိုးဝှက်ချက်အနေဖြစ်တဲ့အတွက်ပြောခွင့်မရှိသိခွင့်မရှိပါနဘာခါကိုဒီညသုံးဖို့မနှက်ဖြန်ရပြီဆိုတဲ့တည်င်းကျွန်တော်တို့အာရခတ်တော်အေးရဲ့ဂုံယူစွာထုတ်ပြန်မှုကိုစောင့်မျှော်ရင်းမနေ့ကခွေးပြေးပြေးတဲ့သူတွေထုံးတဲ့စစ်ကြောင်းဟာ80ကျော်မတာပေါ်ပြီး20ကျင်းနဲ့သိပါတဲ့ကြီးတို့နဲ့တေးပြီးအသိသိဖြစ်ကမကြွမလုတ်ခဲ့ရင်တော့နတ်မြစ်ထဲကတန်ငါးတွေကိုဒုက္ခမပေးကြပါနဲ့60ကျော်လောက်ကိုတော့ sorry 60ကျော်မတာပါနဲ့နော်ခုန20ကျော်ရင်းနဲ့တေးဆုံးပြီးကျန်တဲ့ကောင်တွေကတော့ခွေးပြေးပြေးပြီးကစင့်ကလေးအားဖြစ်ကအစာငတ်ရင်ငတ်နဲ့မိခဲတို့အသက်ထွက်မယ်ဆိုတာတော့ကျွန်တော်တို့မသိနိုင်ပါဘူးသူတွေထုံးတော့လူရောက်မှာသူတွေထုံးတော့အရခတ်တတော်အေကပန်းစီရရှိထားပါလေ။ဒါပေမဲ့အခါတက်တော့အေးနေနေပါတော့။စင်ရင်းဆိုင်ရာစီမင်းစီကံများရာတရဝင်းထုတ်ပြန်ခြင်းတော့မရှိသေးပါဘူး။ဆိုတော့ဗရမ်ဘက်ကနေဝင်လာတဲ့ဓာတ်ငွေပိုက်လိုက်ကိုကာဝယ်ယူလာတဲ့စစ်ကြောင်းကိုအခါတက်တော့အေးနဲ့အေးအနေနဲ့ဥပေါင်းတက်ပြည်နေနဲ့ဘလို့ဆစ်စင်လဲဆိုတော့ခင်ဗျတိုင်စိတ်ဝင်စားစရာကောင်းပြီ။ဟွန်းတေယုတ်ကြီးအတွက်ကတော့မျက်ခုံးလှုပ်ရမယ်ဂိမ်းပါသူတင်ရင်သူတူတာဖြစ်ပြီးသူငွေးတဲ့မြောက်သူပြန်ချောက်တဲ့တရုတ်ရဲ့ policy အမကိုဆိုင်ပြောတာကိုရိတ်သိမ်းကြဘူးဒီနေ့မှာစကားမဆက်စောဘူးကြီးတယောက်ကတော့ဂရုံတုံးခံရမယ်ခင်ရှိပါတယ်မင်းရောက်နိုင်ကိုမအေးနဲ့ကင်တော့ပစိုးလန်ဆဲပြီးမင်းဘလောက်ဆောက်ဆင်းရှိလို့လဲဘာဖြစ်တယ်ညာဖြစ်တယ်ဗောဗျာဆဲဆိုပြီးတော့ပြောဆိုနေတာ ਨੇ ပတ်သက်ပြီးမန္တလေးတိုင်းမှုနဲ့ဆရာဖအပါအဝင်ပေါ့ဗျာနော်တဆိုင်ရာ
တပ်မှုတွေကိုခေါ်ပြီးဒီကိစ္စနဲ့ပတ်သက်ပြီးအကျင့်တဝင်ပြဿနာဖြစ်နေတယ်သိရပါတယ်။စော်ဖိုးရင်ကရုံတုံးခံရပြီးလေးမှတ်ချားနဲ့အဝိပလာနဲ့နေပြီးတော့မှနိုင်စင်မှာကျိုးတဲ့ချီပြီးသွေးနဲ့ဝိုင်းထွေးရမယ်အခွင့်အရေးကိုတော့ဟဲ့အောင်နောက်ပါခါကုန်ပြီမင်းတို့လူယူနေတော့ဒီညမှာဒီလိုလေးပြောလိုက်ချင်းတယ်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့စစ်ဦးစီးအဖွဲ့အကုန်လုံးဖတ်ပြေးသွားပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်တို့ကိုတိမ့်ပိုက်လိုက်တဲ့အခါအနောက်ပိုင်းစစ်ဌာနချုပ်တွေကရှုပ်ဝက်လိုက်မှုတစ်ခုဟာအန်တက်တောင်လမ်းတီပေါက်ပြီးအန်ကိုရရင်မကွေးဖြစ်တဲ့အန်ပဒန်လမ်းကိုစစ်မင်းသားကြီးပွင့်ပါတပတ်မှပြီးတောင်ကုတ်ကနေပြီးကနေတဆင့်ဆက်တွေ့ကြပါဗျာဘာလို့ဖြစ်လာလဲ။ကိုကနေနှမိုင်ကွာကဆိုတော့အရာဝတီကိုမျက်နှာပူချပါလို့။နောက်တစ်ခုကတယောင်လေးခဲမှာဖြစ်နေတဲ့စတောင်းကားတောင်းနဲ့ထိုးစစ်ဟာကျွန်တော်ထင်တယ်ရန်ကုန်ကိုခန့်စစ်ပြမှုအတွက်တယောင်လေးခရိုင်နဲ့တကွာတယောင်လေးခဲတကြောကိုရိုးမှတကြောကိုစတင်ထိုးစစ်ဆင်လာလို့မြင်ရပါတယ်။ဒါကြောင့်မို့ရိုးမှတကြောကပြည်သူ့ကဝေးတက်နေတဲ့ပြည်သူလူထုကြီးခင်ဗျာဂရုစိုက်ကြပါဒီပတောင်းကပန်းတောင်းဒါမဲ့ပတောင်းလို့ခေါ်တယ်လို့ပြောရတယ်ပတောင်းကဒိတာကံများဂိမ်းဆိုင်ကြပါဘာကြောင့်လဲဆိုတော့ပတောင်းကရှစ်ဆက်လာမယ်ရှစ်ခွင်ဖြစ်လာနိုင်ပါဒီတကြောကလည်းဂိမ်းဆိုင်ကြပါလက်ရှိတော်လိုင်းရေးအခြေအနေကတော့နောက်တစ်ခုရှိသေးတယ် KIA ကချင်းမလိုက်ရင်တက်မတော့ KIA ဟာဗမာမျိုးကို16ရက်ကွက်လုံးတိမ့်ပိုက်လိုက်ပြီးစကားက21တခုပဲကျန်ပါတယ်ဒါတော့အောက်တည်တာပါမနေ့ကလည်းကျွန်တော်ပြောပြတာဖြစ်တယ်ဒီနေ့မှာတော့ဗမော်မြို့သိမ်းတိုက်ပွဲအပြင်းထန်ဖြစ်နေချိန်မှာတရုတ်ဟာ KIA ကိုဖိတ်ခေါ်မှုဖြစ်တဲ့အတွက် KIA ကိုဥက္ကဋ္ဌကြီးနဲ့အဖွဲ့ဟာတရုတ်နဲ့စကားသွားပြောမှုတရုတ်ပြည်ကိုသွားရောက်နေတယ်လို့သိရတယ်တရုတ်ကို PR ပေးလို့လုံသွားတရုတ်က PR ပေးလို့မရတဲ့ထဲမှာအရာတက်တော် AA KIA ရေပါပါတယ် KIAC ကရင်းမြစ်တွေနဲ့အရာတက်တော် AAC ကအချိုးစီးပွားတွေဟာတကယ်လေသနာမှာမပြောရတဲ့အခြေအနေမျိုးဖြစ်တယ်ဆိုတော့ကြိုပြီးပြောပြထားပါစီ။ဒါကြောင့်မျိုးတော်လည်းရေးမှာတမိုင်းတွင်ကြံခဲ့မဲ့ကျွန်တော်တို့တိုင်းသားအရာဝတွေပြည်သူကဝေးတက်မလို့သားတွေတော်လန်သူအပေါ့အားလုံးရဲ့မှတ်တမ်းတမိုင်းဟာအနာဂတ်မြန်မာနိုင်ငံတော်ရဲ့နိုင်ငံတစ်ပြည်တစ်မှာပဲ။မမရရရှိနေကြမယ်ကိစ္စတွေကိုလောက်ကဆောင်ရွက်တဲ့အခါတိတမန်ညံကြီးကတော့ ਨੇ ဆောင်ရွက်ကြလို့မှာကြရင်ဒုတိယပိုင်းသုံးသက်ချက်နေတယ်မနေ့ကကျွန်တော်ပြောခဲ့တယ်လို့ပဲငါတို့အညာကဗမာတွေတိုင်ပတ်နေလားစကိုင်းမခွေးတကြောမှာတပ်ပေါင်းစုတွေဖွဲ့ချတော့မင်းဘုံတကားမပါတတိရောပုံဘုံတကားမပါရဆိုတာမျိုးတွေလည်းကြားရတယ်လို့စကိုင်းကိုရန်ကြီး BBL စကိုင်းကိုလာမယ်သူညာဝတ်တော်ရိုက်ပကပပလပပပပြဿနာများဒါမျိုးကိုတွေ့ရပါတယ်အဲ့တော့ကျွန်တော်နေရာမှာဒီနေရာမှာဒီပြဿနာဒီဖြစ်စဉ်တွေကိုမပြောပြတော့သိပြီးသားလည်းဖြစ်နေတယ်လေကျွန်တော်တို့တော်လန်ကြီးတရက်မှာတပိုင်းတရက်ကိုဆင်နွှဲတာဟာအစိုးရကိုလှန်ပစ်ဖို့အကောင်းဆုံးသောနိုင်ငံသစ်စီကိုတွားဖို့စနစ်ဆိုးစနစ်ဟောင်းအိုမင်းဟောင်းမန်းဆုတ်ပြတ်ပြီးသုံးမရလို့စနစ်ကြီးကိုဖြိုချပြီးတစ်လွင်တောက်ပဒီအနာဂတ်နိုင်ငံတော်တစ်ကိုတည်ဆောက်ဖို့ဒီတော်လန်ရေးကိုဆင်နွှဲနေကြတာဖြစ်ပါတယ်။အဲ့ဒီမှာအဲ့တော်လန်ရေးထဲမှာတံပြန်တော်လန်ရေးတရက်မျိုးဖြစ်လာခဲ့ရင်ရောက်ရှိလာခဲ့ရင်တော်လန်ရေးဟာအစိုးရနဲ့အကောင့်ကိုသွားတာဖြစ်ပြီးတံပြန်တော်လန်ရေးဟာအကောင့်ကနေအစိုးကိုပြန်သွားတတ်ပါတယ်။ဒါကြောင့်မို့ကျွန်တော်နေ့စဉ်လောက်ကင်ဆောင်ရွက်ပြုမှုတွေတော်လန်ရေးလုပ်ငန်းစဉ်မှန်သမျှပါတံပြန်တော်လိုင်းကြီးပုံစံတော်လိုင်းကြီးတက်ကတော်လိုင်းကြီးတည့်ရပုံစံမဖြစ်အောင်အမြဲတမ်းတိမ့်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 ပြောစုလုတ်ကြိုက်ပါတယ်ဘူပေါင်းဆောင်ရွက်လို့ဘူပေါင်းဆောင်ရွက်လို့ချင်းပြုပြင်ပြောင်းလဲလို့ချင်းပြင်ဆင်ဖွဲ့စည်းလို့ချင်းပြည်သူကိုမျက်နှာမူလို့ချင်းအမိမောက်မတဲ့သောအတွေးခေါ်များနဲ့လောက်ရများကိုစင်စင်စီလို့ချင်းပုံမအကောင်းသောတော်လိုင်းကြီးတည့်ရဖြစ်ပေါ်လာနိုင်လာစီချင်းချင်းချင်းစစ်ကိုစစ်နဲ့ပူအောင်တိုက်စီချင်းချင်းတော်လိုင်းကြီးအစိုးရမဟုတ်ပဲတော့အစိုးရမဟုတ်ပဲတော်လိုင်းကြီးခေါင်းဆောင်များပေါ်ပေါက်လာစီချင်းဆိုတဲ့ရည်ရွယ်ချက်များနဲ့သာကျွန်တော်ပြောဆိုလောက်ကန်ဆောင်ရွက်ပါရှင်ပြိုင်တီထောင်ချင်းအန်တုဆောင်ရွက်ချင်းဒ
တံပြန်တော်လှန်ခြင်းတွေဟာတော်လှန်ရေးမှာကောင်းချီးတဲ့စိုးခြင်းကပုံများတဲ့အခြေအနေကမ္ဘာအခြေအနေညီမအခြေအနေအတိတ်အနာအတိတ်ပစ္စုပန်အနာကအတိတ်သောသမိုင်းဆိုင်ရာဖြစ်ပျက်များကိုအခြေခံရင်ကျွန်တော်တို့ဟာနှုတ်ဆန်တန်ဖိုးများနဲ့အမြဲပဲဆောင်ရွက်ပါတယ်။ဒါကြောင့်မို့ဒီကာလမှာအရန်အကဲဆက်တဲ့ကာလတစ်ရက်ဖြစ်နေပြီးတော့မြို့သားညီညွတ်ရေးအစိုးရအနေနဲ့စုစည်းဖွဲ့စည်းမှုနဲ့ကိုစားပြုမှုပြဿနာရင်ဆိုင်နေရတော့ကျွန်တော်တွေ့ရပါတယ်။နေဖုံးလက်ပြောသလိုကိုနေဖုံးလက်ပြောပြသလိုအမေရိကန်ဒေါ်လာတသန်းအတိအကျတော့မြေပြည်တပ်တွေကိုခွဲဝေပေးရတယ်ဆိုတဲ့ကိစ္စကျွန်တော်ရှင်းပြခဲ့တယ်လို့ပဲတန်ပေါင်း9000တိန်ပေါင်း9000တတက်ကူတသိန်းတရင်900ပေးလို့ရတဲ့အခြေအနေအသေးစိတ်လိုက်တွေးကြည့်ကြရတယ်အများကြီးရှိတယ်တကယ်မြေပြည်ကိုရောက်လာတကယ်တပ်တွေရဲ့စုဖွဲ့မှုနဲ့လက်နက်ကင်ဆောင်မှုတိုက်ပွဲဝင်နိုင်မှုအနေအထားစစ်ပုံကျပြီလားအဲ့ဒီဘီလူကဝေးတက် MOD အောက်မှာရှိတဲ့တပ်တွေအားလုံးဟာတူညီယူနီဖောင်းနဲ့တူညီဗတ်စိတ်ရှိကြရင်လားစီရစ်တွေစစ်တွေစစ်မှန်စစ်ပေါ်ကြပါတာရီယာအရေးတကြီးမေးရမယ်မေးခွန်းနေဖြစ်ပြီးပြည်သူကာဝေးတက်မလို့ဒါရီရဲ့တယောက်ချင်းကြီးရဲ့တံပိုးကိုအလကားဟာတာစိတ်ကူးရင်ဖြူဟာများနဲ့မဖြုံးတီးကြဖို့လေလိုပါတယ်လက်တွေ့ဆံဖို့အတွက်မြေပြင်မှာတကယ်ရှိဖို့အတွက်တသားတဲ့ပြည်သူနဲ့အတူတိုက်ပွဲဝင်ဖို့အတွက်မြို့သားမြို့ရဲ့အစိုးရရဲ့တမနာကြီးကြိုင်တမနာကြီးဒူဝါလက်ရှိတာကိုတိုင်းအဲ့နဲ့အမျိုးကြီးအစိုးရအဖွဲ့ဝင်များပြည်တွင်းမှာလာရောက်တာဝန်ထမ်းဆောင်တိုက်တွန်းပြီးဖြစ်ပါဒါပေမဲ့မနေ့တနေ့ကလက်တွေ့အခြေအနေမှာအထိ CRPH ကပိုစီတူမောင်ရေးတဲ့အမတ်တွေခံဝင်ထိုးပြီးလက်မှတ်အခံဝင်လက်မှတ်ထိုးပြီးပြည်တွင်းမှာနေတဲ့အခြေအနေတွေအခြားသောခရောက်ကရဲ့အခြေအနေတွေကြောင့်ပြည်သူလူထုဟာမြို့သားညီညွတ်ရေးအစိုးရအပေါ်မှာစိတ်ပျက်နေကြဖို့ပြင်ရပြီအဲ့ချက်ကိုကျွန်တော်လုံးဝမကြိုက်ပါဘူးအမျိုးသားညီညွတ်ရေးအစိုးရကတခွန်းပြောလိုက်တာနဲ့ဟဲ့ဆိုဟဲ့တိတ်တုံစိတ်တိတ်ဆိုတိတ်တဦးကတော်လိုင်းကြီးခေါင်းဆောင်များအဖြစ်ရှုမြင်လို့ရင်ပုံမှန်ခန္ဓာတော်တော်လိုင်းကြီးတမားကြီးတွေဖြစ်စီခြင်းခဲ့တာဒါပေမဲ့လက်တွေ့အခြေအနေမှာတော့အစိုးရစိတ်ပေါက်နေတာကိုပဲမြင်နေရတော့မြင်နေတာမြင်နေရပါတယ်ဆိုတော့ကကျွန်တော် Telegram မှာမေးခွန်းလေးတစ်ခုမေးလိုက်တယ်။ဒီကလာကျွန်တော်တို့ကိုစားပြမှုပြဿနာအကြီးအကျယ်ရှိနေတာ။အဲ့တော့ NUG ကကျွန်တော်တို့ကိုစားပြုသလားခင်ဗျားတို့ကိုစားပြုသလား။တရုတ်ကစစ်တပ်နဲ့ဆက်ဆံမယ်ဟုတ်ပြီ။တော်လိုင်းကြီးအင်အားစုနဲ့ဆက်ဆံမယ်ဆိုရင်ရောတော်လိုင်းကြီးတစုံလုံးကိုဘသူကကိုစားပြုနေတာ။အာခတ်တတော် AA ကိုဘုံချုပ်ထုံးမြတ်နိုင်ကိုစားပြုတယ်။ MNDA ကိုတာဖုံးရှင်လားနော်ကိုချုပ်ပြုတယ် MND စဦးစီးချုပ်ကိုစားပြုတယ် KIA ကိုဘုံချုပ်ကမော်လို့ဘုံချုပ်ဘုံချုပ်နော်ဘူးလို့အင်ပန်လာဘုံချုပ်ကြီးအင်ပန်လာကိုကိုစားပြုတယ် KN လူကိုဘုံကော်မီကကိုစားပြုတယ်ဟုတ်တယ်နော်အဲ့တော့ဟုတ်ပြီ NUG ကဘယ်သူကိုစားပြုကချင်အတွက် KI ကိုကိုစားပြုတယ်ကရင်အတွက်ကဲမျိုးကိုစားပြုနော်ရခိုင်အတွက်အေးအေးကိုစားပြုချင်းအတွက်စီအန်ချင်းလန်ချင်းကောင်စီကိုစားပြုအညူကြီးကဘယ်ကိုကိုစားပြုမှာလဲစကိုင်းတိုင်းမကွေးတိုင်းအေရဝတီတိုင်းရခိုင်တိုင်းပဲခူးတိုင်းလားတိုင်းခုနှစ်တိုင်းကိုကိုစားပြုလားဘယ်လူမျိုးစုကိုကိုစားပြုမှာကျွန်တော်တို့ဗမာလူမျိုးလားမြန်မာလူမျိုးလားမဟုတ်ဘူးလားဒါဆိုရင်တိုင်းသားတည်နေတဲ့တိုင်း၁၄ခုလုံးကိုအညူကြီးကကိုစားပြုတယ်လားကိုယ်သာပြုတ်ဝင်ရောအိုက်တိုင်းနဲ့ပြည်နယ်ဆက်လေးခုလုံးကပိတ်ရတာ။အဲ့တော့နိုင်ငံတကာနဲ့တကွတရုတ်နိုင်ငံကတော်လိုင်းရင်းနဲ့ပတ်သက်ပြီးစကားပြောရင်ဘသူကိုပြောရမှာလဲ။ဒီကိစ္စလက်ရှိအာဆီယံကမ္ဘာ့ကုလသမဂ္ဂနဲ့ကဒေတာလေးနိုင်ငံဒေတာလေးနိုင်ငံကြီးနိုင်ငံနဲ့ပတ်သက်တဲ့ကိစ္စတွေမှာအရန်ကိုမိကွန်ထုတ်ခံရတဲ့ကိစ္စတကူဖြစ်နေပါလေ။ဒါကြောင့်မို့ကျွန်တော်ဒီစကားလေးကိုပြောနေတာဖြစ်ပါအနုကြီးကသခိုင်းတိုင်းကိုကိုစားပြုတယ်မကွေးတိုင်းကိုကိုစားပြုတယ်ဗမာလူမျိုးများကိုကိုစားပြုတယ်ဟုတ်သလားတကယ်ကိုစားပြုသလားကိုစားပြုမှုကိုရပြီလားဗမာလူမျိုးမှန်သမျှအနုကြီးကိုတယောက်မချထောက်ခံကြသလားထောက်ခံမှုများလားနည်းလားနောက်တစ်ခုက NLD နဲ့ NUG တူသလားမတူဘူးလားရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့2020ရွေးကောက်ပွဲမှာမန်ဒိတ်ပြည်သူမန်ဒိတ်ကြတာကအမျိုးသားပြည်မုံပစ္စည်းအဖွဲ့ချုပ်ဖြစ်တယ်
တူတယ်ဆိုရင် MUG နဲ့ NLD နဲ့တူလားတူသလားတူရင်တော့တက်တာမရှိဘူး NLD ကမြို့သားညီညွတ်ရေးအစိုးရကအပြည့်အဝထောက်ခံပြီးတရားရေးဆောင်ရွက်တည်မဟုတ်ဘူး NUG နဲ့ NLD မတူဘူးဆိုရင်တော့ပြည်သူမန်တိတ်က NUG ကိုပေးရတာ NLD ကိုပေးရတာကိုစားပြုမှုကပါလေဒါရင်ကျွန်တော်တို့အများကြီးစဉ်းစားပြီးတော့ဆောင်ရွက်ရမယ့်ကိစ္စပြီးရှင်းရှင်းလင်းလင်းဆောင်ရွက်ရမယ့်ကိစ္စပြီးအဖြစ်ရောက်လာပါဘူးလုံးနားမတွင်းနဲ့ရောချပြီးဖေဘုံမှာစနေတက်တွေတက်ရင်းနေုံလောက်နဲ့ဖျားသူအခွင့်ဒူးခံလုံနေုံလောက်နဲ့ဖေဘုံအကောင့်နဲ့အများကြီးပွင့်ပြီးဝါဒဖြန့်ချီနေုံလောက်နဲ့လူတွေကိုဒီခက်မှာမှန်တွင်းလို့ရတဲ့ခက်မဟုတ်ပါကြော်ဒီအပိုင်းမှာတွေ့တယ်ဖေဘုံဘာအကောင့်နဲ့ဘယ်အကောင့်နဲ့မှမသိဘူးအာရေးတာအမှုကြီးမရှိရင်ဘာဖြစ်သွားမလဲလို့ဘာလို့တရက်မှာကျွန်တော်စကားပိုင်းတစ်ခုလုပ်ဖို့စီစဉ်ထားပါတယ်ကျွန်တော်မအားသေးဘူးအလုပ်က၄ခုတော့မပြိုင်နဲ့ဖြစ်နေ NUG မရှိရင်တော်လိုင်းသမားတွေတပုံဖြစ်မယ်လို့တချို့ကပြောကြတယ်ခေါင်းစဉ်တွေအများပြတွေ့ရပါတယ်အဲ့တော့တော်လိုင်းသမားတွေမရှိရင်ရော NUG ကဘာဖြစ်မလဲ NUG မရှိရင်ရောတော်လိုင်းသမားတွေကတပုံဖြစ်မလားဒီကိစ္စနဲ့ပတ်သက်ပြီးအတွင်းခေါ်ရပြက်ပြက်တတစကားပြောပြီးတော့ဆွေးနွေးရမယ့်အခမ်းအနားတွေရှိပါဒါကြောင့်မို့ဒီအချိန်ဟာမယောင်ညာစီလို့ပြီးတဖူးမှတက်ပေါက်နေရမယ့်အချိန်မဟုတ်ဘူးလို့လေကျွန်တော်ပစ်မှာကျွန်တော်စာမျက်နှာမှာကျွန်တော်ရေးတင်ခဲ့ပါတယ်ကျွန်တော်တောင်းတောင်းထွက်ပြီးတော့စာရေးလိချစ်ချစ်လေးရေးလိမရှိတော့ဘူးအလုပ်များတော့ဘူးဒီနေ့တော့ကွန်ဆက်ကြောင့်ကွန်တက်မိအောင်မရေးလို့မရတော့ဘူးရေးမှရမယ်ဆိုတော့ကွန်တက်ဒါတော့မပြည့်စုံသေးပါဘူးเนาะကျွန်တော်ရေးသားခဲ့ပါတယ်ကြောက်ချင်တာကခုနပြောလို့ကိုစားပြုမှုပြဿနာအကယ်လို့နိုင်ငံတကာနဲ့ကမ္ဘာနဲ့တရုတ်ကဒီဒေါ်လာရင်းကိုကိုစားပြုတော့လူများနဲ့ငါတို့စကားပြောမိကိုယ်စလဲဖွဲ့လို့ဆိုရင်ရှိကြလားအစင်းတဲ့ဘသူရဘသူကိုကိုစားပြုတာလဲအေးအေးအရကတတော်အေးကချင်ကရင်မွန်ရခိုင်ရှမ်းအစရှိတဲ့သူတွေကိုရောအန်တီကကိုစားပြုတလားကိုစားမပြုဘူးလားသူတို့အစားစကားပြောလို့ရလားဒါတွေအများကြီးကျွန်တော်တို့ရှင်းရှင်းလင်းလင်းလုပ်ထားမဲ့အချိန်ဖြစ်တယ်အခင်းချင်းတွေပြောင်းလာပြီအဆက်ပြုတ်ကြသွားပြီအဆက်ကိုအကူအညီပေးနေတာရုရှားနဲ့အီရန်အဆက်ပြုတ်ကြသွားတဲ့နောက်ွယ်ကအကျိုးဆက်တွေနောက်ကအကျိုးဆက်တွေအများပြားရှိတယ်ဂိပလီယာဘာတူလဲဆိုတဲ့ကိစ္စကြီးရှိတယ်ကျွန်တော်တို့မျိုးတို့လည်းရေးပါဦးဂိပလီယာဒီအကြောင်းမျိုးကိုစဉ်းစားပြီးတွေးတောပြီးဦးနောက်ကိုပုံတိုင်းရှင်ပြီးကောမန့်မှာရေးသားပေးခဲ့ပါဒီနေ့ညတော့လက်ပါအားလုံးကျေးဇူးတင်ပါမင်္ဂလာပါเนาะရဆာရဲ့အကူအညီနဲ့လူပန်းဝနေတဲ့ဒဲမှာမင်းအောင်လိုက်ပြီးလို့ရှိရင်ซีเรียตํราอาสะบัจจิอะกูซีเรียตํราอาสะก็တော့เนาะပြီးပြီအဲ့တော့တောင်းနိုင်တာတာဝပဲကျန်တော့အာစက်ကရဆန်းနိုင်ငံတဲ့ကိုထွက်ပြေးပြီးတော်နိုင်ရေးတက်တွေကမြို့တော်ကိုတိမ့်ပိုက်တယ်နိုင်ငံပိုင်အတန်တွင်းရုံကိုတိမ့်ပိုက်ပြီးတော့တရားဝင်ကြေညာလိုက်အဲ့တော့နိုင်ငံအောင်နှစ်ပေါင်းများစွာမိသားစုစင်ဆက်လိုက်အုပ်ထုတ်ပြီးတော့เนาะအာနာရှင်စနစ်ကိုကျင့်သုံးခဲ့တဲ့အာစက်ကတော့အရှုံးပေးပြီးတော့ရဆန်းတွေကိုထွက်ပြေးသွားပြီအမှန်တကယ်ဆိုအဆက်ကအခုမှပြေးဖို့မဟုတ်အရင်ကတည်းကပြေးမှာ2015မှာရဆန်းကပြန်ပြီးတော့ကိုကြီးထောက်ပံ့လိုက်တဲ့အတွက်အဲ့ဒီမှာမပြေးရဖဲနဲ့တခါပြန်ပြီးတော့သူ့ရဲ့အာနာကိုဆက်ပြီးတော့အောင်းလင်းပြသွားတာပေါ့နော်အခုတော့အဆက်လည်းပြေးပြီအဆက်ပြေးပြီရဆန်းရဲ့ကိုနောက်ထပ်ပြေးမဲ့တယောက်ကတော့ဘသူဖြစ်မလဲတာဝနော်လောလောဆယ်တာဝမပြေးခင်တာဝတစ်ပက်ဘုံမှုချုပ်ဒူရင်ထွန်းကရခိုင်မှာရှိတဲ့စစ်တီတွေရဲတွေအားလုံးကိုထားပြီးတော့ကိုလွတ်ယုံထွက်ပြေးတာရခိုင်တပ်တော်အေအေကရအောင်ဖမ်းဆီးမိထားပါเนาะအဲ့တော့အာနာရှင်ရဲ့တွားလာတွားရလန်းနောက်ဆုံးမှကြည်ထားပါစစ်ဘုံချုပ်တွေရဲ့တွားရလန်းအာနာရှင်ဘက်အထက်မှရှိတဲ့စစ်ဘုံချုပ်တွေရဲ့တွားရလန်းဒါပဲနောက်ဆုံးမင်းအောင်မိုင်ကိုလည်းเนาะဆလန်ဟူစိန်ကိုနောက်ဆုံးတွားတယ်လို့ဂရာဖီနောက်ဆုံးထွက်တဲ့တယ်လို့ပုံစံမျိုးမင်းအောင်မိုင်ရဲ့ဘယ်လိုပုံစံနဲ့နောက်ဆုံးထွက်တဲ့ကိုဖျက်ကျော်မလဲဆိုတာတစ်ချက်ကြည့်ရမှာဟုတ်တယ်မလားအခုလက်ရှိထဲမှာတော့တို့အချင်းချင်းထဲမှာဟိုတဲ့ကအချင်းကြီးကမကောင်းတော့ဘူး။ဖာရမ်းပြီးနောက်ပြကြပြီ။ဘာဖြစ်လို့ဆိုတော့အားလုံးသိတဲ့အတိုင်းပဲလေ။ရခိုင်ကိုဘလို့ပို့ထားတဲ့စစ်ကူဘလို့ထောက်ပံ့ထားတဲ့အပြင်မှာဂျင်းတွေပတ်ထည့်ထားတာ။တကယ်တော့ဟိုရှစ်လပိုင်းတည်းကနော်ပိတ်မိပြီးတော့နေစရာမရှိနေအခက်အခဲစားခက်ခဲတဲ့နေလာခဲ့ရတာ။အခု17လပိုင်းဖြစ်ပြီး17လပိုင်းနဲ့ဝင်လာပြီဆိုတော့ဟိုကဗီဒီယိုဖိုင်ကြီးတက်လာမှစောင့်ချက်ကြီးအကုန်ကွဲတယ်။အဲ့တော့ဘောမှနေဆိုအခုဒီကြော်စိုးဦးဆိုသူ့တင်နေချက်အောက်ကအခုဒီတော့တင်းနေမတင်ဘူးပနေရှိပြီလေ။ဟမ်အဲဇော်ဘုံဟင်းကတော့အမှတစ်ချက်တင်တာတွေ့တယ်ဟုတ်တယ်မလားအဲဒါပဲသိတယ်မလားဒီကောင်ဒီမှာပြောစရာစကားမရှိတော့ဘူးစောင့်ရှက်မရှိပြောရတဲ့ကောင်တွေတော့ပြောစရာစကားမရှိတော့ဘူးဆိုတော့စဉ်းစားကြည့်လိုက်နော်
ရခိုင်ပြည်နယ်မောင်နှောမြို့နယ်နတ်ခခငါးစခန်းမှာထွက်ပြေးသွားတော့စကခ55စစ်စီရေးကုတ်ကဲရေးမှုဘုံမှုချုပ်ဒူရီထွန်းအပါအဝင်စစ်အရာရှိတို့ကိုအေအေကဖမ်းဆီးရရှိကြောင်းအေအေဤရှင်းတဲ့တရင်ရင်းမြစ်ကရန်ကုန်ခေတ်တရင်ဌာနကိုပြောဆိုတယ်ဒီဇင်ဘာလ10ရက်နေ့ညနေပိုင်းတွင်ဘုံမှုချုပ်ဒူရီထွန်းနှင့်စစ်အရာရှိတို့ကိုအေအေကလက်ရဖမ်းဆီးခြင်းဖြစ်ကြောင်းအဆိုပါအရာရှိကြီးများကိုလာရောက်ကယ်ဆယ်တော့အာဇာဖွဲ့နှင့်ထိတ်တိုက်တိုက်ပွဲဖြစ်ပွားပြီးနောက်ဖမ်းဆီးရရှိခြင်းဖြစ်ကြောင်းသိရတယ်ဖန်စီရရှိတဲ့ထဲမှာဘုံမှုချုပ်ဒရိန်ထွန်းနဲ့အကြီးပိုင်းအရာရှိ2ဦး3ဦးပါတယ်အာစာနဲ့တိုက်ပွဲဖြစ်ပြီးတော့ဖန်စီရရှိတာပါအရှင်ဖန်စီရရှိထားပါတယ်ဟုတ်အေဒရင်းကြီးကဆိုတယ်လက်တော့ဆိုပါဒရင်းအတွက်အေကတရားဝင်ဒရင်းထုတ်ပြန်ခြင်းမရှိသေးဘူးရမုံခက်တဲ့ဒရင်းဌာနကအေအစီယုံဒရင်းကြီးမြစ်တန်းဆက်သွဲမေးမြန်းတော့လဲထုတ်ပြန်ခြင်းမရှိသေးဘူးဒီဒီမှာရှင်းရနေတဲ့နောက်ပိုင်းနဲ့အေကမောင်းတော်မျိုးနဲ့နောက်ဆုံးလက်ကျန်စစ်တပ်စခန်းဖြစ်တော့နှက်ခါကငါ့ကိုသိမ့်ပိုက်ပြီးနောက်မောင်တော်တမျိုးနယ်လုံးတွင်စစ်တပ်ကင်းစင်ကအေအေထိန်းချုပ်မှုအောက်သို့အပြစ်ဝါရောက်ရှိသွားပြီးဖြစ်ပြီးဒါတော့ခေတ်မှာတင်ထားတဲ့တွင်အခြားတဲ့သတင်းဌာနတွေလည်းမျိုးစုံတင်ထားပါပြီဒီဘုံမှုချုပ်ဒူရင်ထွန်းကိုဖမ်းမိတဲ့အကြောင်းအဲ့တော့ဒေတာလောက်ဖြစ်သွားပြီပေါ့ဟုတ်တယ်နော်ဘာလို့ဆိုအခြားမီဒီယာတွေမှာပါလာပြီဖြစ်တဲ့အတွက်တွေ့မှုသွားပြီလက်ရှိမောင်တော်မျိုးနယ်တမျိုးနယ်လုံးတင်လိုက်ပြီးတဲ့အတွက်ဘင်္ဂလားဒေ့ရှ်နဲ့မြန်မာနယ်စပ်တောက်လျှောက်အားလုံးကိုအေအေကပိုင်သွားတော့နော်အေအေကပိုင်သွားပြီအဲ့တော့ဒီနေရာမှာနော်အဲ့ဒီစစ်တပ်ထောက်ခံပါတယ်ဆိုတော့ကောင်းပြီမင်းတို့ညင်အောင်ငါတခုပြနော်ညင်အောင်တခုပြအဲ့ဒါဘာလဲဆိုတော့တချိန်ကရခိုင်မှာအာစာဖွင့်နဲ့စစ်တပ်နဲ့စစ်ဖြစ်ကြတယ်အဲ့ဒီအချိန်မှာမင်းတို့စစ်တပ်ထောက်ခံပါတယ်ဆိုတော့ဘောမတွေပါဇက်ကဘာပြောခဲ့ဘာသာရေးလူမျိုးကြီးမျိုးစုံလှုပ်ပြီးတော့စစ်တပ်ဘက်ကတနိုင်ငံလုံးပေါအောင်မင်းတို့လေလော်ခဲ့ကြတယ်အခုအဲ့ဒီအာစာကအဲ့ဒီအချိန်မှာတော့စစ်တပ်စခန်းရဲစခန်းဘလောက်ကိုဝင်ပစ်ထားတယ်အားလုံးတွေဖြစ်တယ်နော်အခုအဲ့ဒီအာစာအဖွဲ့နဲ့မင်းတို့စစ်တပ်တွေတွားပေါင်းနေတာမင်းတို့ပါဇက်ပေါက်တွေဘာတွေစုထားတော့မင်းတို့မပြောရဲဟမ်ဒါအခုဘုံမှုချုပ်ဒူရင်ထွန်းဆိုထွက်ပြေးတာအာစာဝင်ခဲ့တာဟမ်ကဲမင်းတို့လည်းပြောနေအဲ့ချိန်ကျရင်ဘာလို့မပြောတာအဲ့တော့မင်းတို့စစ်ကောင်းဆောင်တွေဟာနော်ဘလောက်ပဲတိုင်းပြည်ကိုဖျက်ဆီးမဲ့ဒူဖြစ်နေပါစေဖျက်ဆီးမဲ့အဖွဲ့ဖြစ်နေပါစေမင်းတို့အတွက်အကျိုးရှိမယ်ဆိုရင်အကုန်လုံးပေါင်းတယ်ဆိုတာဒါမျက်မြင်မဟုတ်ဘူးလားဘသူညင်းရဲ့ဟမ်ကညင်းရဲ့အဲ့တော့ဟိုလက်ရှိမင်းတို့စစ်တပ်ထောက်ခံပါတယ်ဆိုတဲ့ကောင်ကြီးတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့မင်းတို့ထည့်ထားတဲ့ဂျင်းကိုမင်းတို့ကိုယ်တိုင်ပြန်ပြီးတော့ယွန်လာတဲ့အစ်စ်ဖြစ်လာတယ်။ငါတို့တရားပြပြီးသားပြည်သူအများစုနဲ့နော်တော်လိုင်းပဲအချမ်းအတူတွေကတော့မင်းတို့တွေပြောတဲ့စကားတွေရဲ့အတိတ်ပဲမင်းတို့ရဲ့ခံယူချက်မင်းတို့ရဲ့တန်ဖို့အားလုံးကိုတည်ထားပေမဲ့မင်းတို့ဂျင်းထည့်တိုင်းခံခဲ့ရတဲ့အဲ့ဒီဝင်တန်းတွေသူတို့ဖြစ်စစ်သားရဲတွေကအခုဆိုရင်မင်းတို့ကိုပြန်ပြီးတော့ယွန်တဲ့ယွန်လာပြီမင်းတို့ဘယ်လိုဖြေရှင်းမလဲ။ဟမ်တရင်တော်ထွက်မပြောရဲကောင်မပြောရဲတော့ဘူး။စောက်ချက်တွေစောက်ချက်တွေမရှိပါဘူးဆိုတော့ကောင်တော်မှရှက်တက်လာပြီဆိုတော့စဉ်းစားကြည့်ပေါ့ဟုတ်တယ်မလားအဲ့တော့လက်ရှိရခိုင်ပြည်နယ်ဟာအနောက်ပိုင်းတိုင်းစစ်တပ်မဟုတ်ကြလို့ရှိရင်ဇော်ဘုံဟောင်းကတော့ပြောထားတယ်သူနားတော့မယ်တဲ့တိပွားပြီလေမနားလို့လည်းမရဘူးခြေရင်ကောင်းတော့ဟုတ်တယ်မလားမျိုးကန်းတော့မယ်မျိုးကန်းတဲ့ထဲတော့ငါပါစရာမလိုအတားလေးအဲနောက်ဆုံးပြီးတော့အတားလေးအယူခွင့်နေမှဆိုတော့အထာမျိုးပေါ့နော်အဲ့တော့ထားပါဘလို့မဖြစ်ဒါတော့ကိုယ့်ရဲ့ယုံကြည်ချက်ခိုင်မာချက်ပေါ့ဟုတ်တယ်မလားဒါပေမဲ့ရခိုင်ပြည်နယ်အနောက်ပိုင်းတိုင်းစစ်ထံကကြုတ်ရကိုရလိမ့်ဒီပုံစံတိုင်းဆက်သွားရင်တော့ဒီပုံစံတိုင်းဆက်သွားမယ်ဆိုရင်ရကိုရလိမ့်ဒါပေမဲ့တရုတ်ရဲ့အပြောင်းလဲနိုင်ငံရေးရဲ့ဟိုတခုခုတစ်ဖက်ကနေဆော့ဖက်မှုပါလာရင်တော့လဲပြောလို့မရဘူးဘာဖြစ်လို့ဆိုတော့လက်ရှိကချင်းပြည်နယ်ဗမော်မှာတိုက်ပွဲတွေပြင်းထန်နေတယ်ဗမော်မှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာ KIO ဥက္ကဋ္ဌကိုတရုတ်ကဖိတ်လို့ဆိုပြီးတွားတယ်အားလုံးတိတဲ့အတိုင်းတရုတ်က MNDAA TNNA တွေနှစ်ဖွဲ့ရှိပြီနော်အပြည့်ရဖို့ဆိုပြီးတော့ရာဇဝံပေးပြီးဒီမျိုးစုံလုပ်တယ် MNDAA ဆိုရင်ခေါင်းဆောင်ဖြစ်သူတော်မှပြန်ပြီးဆွဲတဲ့ပုံစံမျိုးလုပ်ခဲ့တယ်ဒါပေမဲ့နောက်ပိုင်းကျမှလူတွေဝိုင်းအော်လို့ယူရံဆောင်ပြီးတော့မဟုတ်ပါဘူးစေကူတာဘူးခန်းနေတာပါဘာဆိုလဲအကွက်နဲ့ပြောတယ်အဲ့တော့မင်းအောင်နိုင်အနေနဲ့ဘာမှလုပ်လို့မရတော့တရုတ်ကလည်းဒူဖော်ထားတဲ့စေသူပြန်မစားလို့မရတော့အဲ့တော့ဒီမင်းအောင်နိုင်အာဏာပြန်ရရင်အတွက်ဘယ်လိုလုပ်ရမလဲသူရရင်လိုက်ပြီးတော့အနိုင်ကျင့်ပြီးလိုက်လို့အဲအဲ့လိုပုံစံဖြစ်လာလို့မနှွဲတာမချောင်တာဘယ်လိုမှဘေးကျန်နံကျက်ပုံစံမျိုးနဲ့ဖြစ်လာမယ်ဆိုလို့ရှိရင်တော့တမျိုးပေါ့အကဲမဖြစ်ပဲနဲ့ဒီတိုင်းဆက်သွားမယ်ဆိုရင်ရခိုင်ပြည်နယ်အားလုံးကရခိုင်တပ်တော်အေးရကိုရနော်ဘုရုံထုံးမြင့်နေရပြောထားတယ်အင်္ဂါဂျိုကလာသားတော်မှမရက်ဘူးလို့ပြောထားတယ်ဒါပေမဲ့ဒါကခေါင်းဆောင်တယောက်ကပြက်သားတဲ့စကားပေါ့တခုခုနဲ့နော်အချက်ကိုင်းလာမယ်ဆိုလို့ရှိရင်တော့ဟိုပြောလို့မရဘူးဒါတွေကအားလုံးသိတဲ့အတိုင်းပဲဟုတ်တယ်မလားတယောက်ကတလောက်ရုပ်မာလာလူဘဝအေးအဲ့တော့မဖြစ်တဲ့ရရတော့ရခိုင်ပြည်နယ်ဒီနောက်ပိုင်းတိုင်းစစ်တမ်းသားချုပ်တယ်မဟုတ်ဘူးရခိုင်ပြည်နယ်တစ်ခုလုံးကိုအေရောက်ရတယ်ရခိုင်ပြည်နယ်ကိုအေရပြီဟဲ့ဆိုရင်အညာဘက်အေရဝတီဘက်အင်းစစ်စစ်ဝင်ပြုံးလို့ရဘာဖြစ်လို့လဲလက်ရှိရခိုင်မှာသွားတိုက်နေတာဒီအေရဝတီကောင်ကြီးသွားတိုက်နေရတာเนาะရခိုင်မှာမရှိတော့ဘူး
အဲ့တော့အေယာဝဒီရကောင်တွေကိုအမှမြေဩဇာအရင်လုံးပစ်ခဲလိုက်ပြီဆိုရင်အေအေတောင်မှအေယာဝဒီကိုစဉ်တိုက်ပေးစရာမလိုဘူးနော်ရိုးမထဲက PDF တွေကိုဝင်ကြိုက်တာနဲ့မျိုးတုံးပြီဘာဖြစ်လို့လဲပတိန်စစ်ဌာနချုပ်နော်ဟိုင်းကြီးဟိုင်းကြီးရေတပ်စခန်းစမ်းတဲ့ဖြင့်အင်အားထုံးထုတ်တွေထားတာကုံတော့ဖြစ်နေတယ်နော်အဲ့တော့အဓိကပါတယ်ကျွန်တော်ပြည်သူတွေတွေတဲ့ညီညာဖို့လိုတယ်လမ်းတစ်ခုခုလွယ်ဝခံလို့မရဘူးလမ်းတစ်ခုခုလွယ်ဝခံလို့မရဘူးနောက်တစ်ခုကလက်ရှိစီးရီးယားမှာတိုက်ွားတာကနော်ဥဆောင်တဲ့တပွဲတွေကတိုက်ွားတာလက်ရှိကျွန်တော်တို့တိုင်းပြည်မှာကအဖွဲ့အစည်းတွေများတယ်အဲ့ဒီအဖွဲ့အစည်းတွေထဲမှာအားလုံးက10ဖွဲ့ရှိ10ဖွဲ့လုံးကတော်လိုင်းရေးစိတ်သက်ရှိနေမှရှိတယ်ဟုတ်တယ်နော်အဲ့တော့မရှိခဲ့လားလို့ရှိရင်ဖောက်လဲဖောက်ပြန်ဖြစ်လာတဲ့အဖွဲ့တွေမပေါ်လာဘူးပြောလို့မရဘူးဒီဟာတွေအားလုံးကပြည်သူတွေပေါ်မှုတည်တယ်အဲ့ဒါကိုဖောက်လဲဖောက်ပြန်ဖြစ်လာရင်ကိုပြည်သူတွေကဒီဖွဲ့ကိုဘယ်လိုထိန်းကြောင်းမလဲငါအမြဲထောက်မှတ်နေတဲ့အဖွဲ့ပါငါတို့ယူအားအဖွဲ့ပါဆိုတိုင်းအားပေးလို့မရဘူးတော့အဲ့ဒါလေးကိုတော့တတိထားဖို့လိုတယ်အဓိကကျွန်တော်တို့ပြည်သူတာအဓိကပဲပြည်သူတွေညီလို့ရှိရင်ဘယ်အဖွဲ့မှလည်းမဟုတ်တာလို့လို့မရဘူးဘယ်လောက်ပဲ empire ကြီးတဲ့စစ်တပ်ဖြစ်နေပါစေအခုပြည်သူတွေညီတဲ့အတွက်ဒီအခြေအနေထိနိုင်အောင်တိုက်လာနိုင်ခဲ့တာဒါကိုအားလုံးနမူနာယူဖို့လိုတယ်ဒါကြောင့်မို့လို့ဒီတော်လှန်ရေးမှာကျွန်တော်တို့ပြည်သူတွေနားမျက်စိတွေဖွင့်ထားဖို့လိုတယ်နော်ရခိုင်ပြည်နယ်ကတော့မကြံခင်ကြိတ်တွေရနိုင်မယ်ကိုယ်အလောင်းနေနေလို့တော့မကောင်းเนาะပို့လာတဲ့ဟာသုတလီဟာတွေဆိုအိုးစိတ်ပြက်စရာကြီးဒါပေမဲ့လို့အဲ့ဒီတေွားတဲ့ကောင်တွေအနေနဲ့တန်မိုးလည်းမရှိတိုင်းပြည်အတွက်လည်းအကျိုးပြုတာမဟုတ်ဟမ်ပြည်သူအတွက်လည်းအကျိုးပြုတာမဟုတ်အာနာရှင်စစ်ဘုချုပ်လူတစုတွေအကျိုးပြုတေွားတဲ့ကောင်တွေဘယ်ပြည်သူမှလည်းမတနာဘူးဘာသမိုင်းမှလည်းကြံမိခဲ့မှာမဟုတ်နောက်ဆုံးအဲ့ဒီမျိုးရိုးရွာထဲမှာတေွားနေတာပေါ့အေးအဲ့ဒါ2021အာနာသိရတဲ့မှာစစ်တပ်ဘက်ကဝင်တိုက်လို့တေွားတဲ့ဘဒူးရဲ့သားတွေဟုတ်လားကိုင်းမျိုးပါလားဒါနဲ့ဘွားတိုင်းဟုတ်တယ်ကျွန်တော်ကဟောလာမလို့ကျွန်တော်အခုပြောတဲ့စကားမှားလည်းမှန်လားစဉ်းစားကြည့်ဟုတ်တယ်မလားအေးတော်လိုင်းရဲ့ဘက်ကတေဝမ်းလူပြောက်ဟဲ့အေးတော်လိုင်းမှာဝင်တိုင်းနဲ့သူ့ဦးလေးကလေသူ့ဖေကလေအေးတော်လိုင်းမှာကြဆုံးသွားတာသူတို့အုပ်ကူတော်ဝုဒိမှာအာဇာနည်ဗိမာန်ဖြစ်လောက်ထားသေးတယ်ဘယ်တော့မျက်နှာပွင့်ဟုတ်တယ်နော်အေးစစ်တပ်ရဲဘက်ကဆိုရင်အဲ့မှာရခိုင်မှာကြွားတာလေစကိုင်းမှာကြွားတာလေကရင်မှာကြွားတာလေဟုတ်တယ်မလားဘလူ့ရဲ့သူ့ရဲ့ဖေပေါ့သူ့ရဲ့ဦးလေးပေါ့သူ့ရဲ့အကိုပေါ့ကိုင်းမျိုးလေးစစ်ကိုင်းဘက်ကဝင်တိုင်းလေကောင်တေတော်နေသေးတယ်ဘလို့ပဲပြောမှာပဲဒါပါလေအဲ့ဒါလက်ရှိပဂတိဖြစ်ပေါ်နေတဲ့မြေပြင်အမှန်တရားလေနော်ဘလို့မညင်းလို့မရဘူးဟုတ်တယ်မလားအဲ့တော့ကိုတမိုင်းကိုကိုဘလို့ပုံစံရေးကြမလဲအကောင်းဆုံးဖြစ်အောင်ရေးကြဖို့လိုတယ်လူမှန်ရင်တော့လူမျိုးပဲဖြစ်တင်တာပေါ့ခွေးမျိုးပေါ်ကနဲ့ဇက်သိမ်းမဲ့ဟာကြီးတော့ဘလို့မှမဖြစ်စီချင်ပါဘူးဖြစ်လဲမဖြစ်ကြအောင်စူးစမ်းကြပါလို့တိုက်တွန်းပါတယ်နော်အားလုံးပဲမင်္ဂလာပါရေဝရှက်လေးမှာပြန်လေကြိုဆိုလိုက်ပါတယ်ဒီနေ့ဒီဇင်ဘာ9ရက်နေ့ကိုကနန်ဟာလဲကျွန်တော်တော်လန်ပြည်သူတွေရဲ့ lucky ပဲလားဗျဟုတ်ကဲ့ပါဒီကနေ့မှာကျွန်တော်ရဲ့မိဘပြည်သူတွေရဲပေါ့ရက်ဘတ်တွေကြားရမယ် special news ရင်းမောင်းကြီးတွေကအကြမ်းဖက်စစ်တပ်ဟာစစ်ကူပို့တဲ့နေရာမှာ gas pipe line ကနေပြီးတော့စစ်ကူပို့နေတယ်ဆိုတော့ထူးခြားအံ့ဩပွဲတည်င်းအပီကိုလေးနဲ့ပေါ့ဗျာတရုတ် gas pipe line ကဘေးနားကနေပြီးတော့သူကပ်ပြီးတော့သွားရင်လုံမလားပေါ့ဟုတ်ပြီဒီတည်င်းလေးကိုကြားရမှာဖြစ်တယ်နောက်ထပ်တည်းအဲ့ဒီတည်းကကျွန်တော်တို့အကြမ်းဖက်စစ်တပ်ရဲ့ခံစစ်မှုကြီးခန်းစင်မူကြီးဆိုရှင်တော့နခခငါကဘုံမူပြုတ်ဘုံမူချုပ်ကိုဒါပြင်းပြင်းမိမယ်ထင်တယ်ဗျဟုတ်ကဲ့ပါအရင်ကတော့ဘုံမူချုပ်ပါအခုကတော့ခြေကုန်ထိုင်ရအောင်မယ်ဘုံမူပြုတ်အကြောင်းကိုကျွန်တော်တိတ်ဆက်ပေးသွားမှာဖြစ်တယ်ဗျနောက်ဆုံးမှာတော့အကြမ်းဖက်စစ်ခွေးတက်ရဲ့စစ်မှုထမ်းတနေ့ကတစ်တွေထွက်ပြေးသွားတဲ့အကြောင်းတွေနဲ့သူတို့ရဲ့မိသားစုပြီးရဲဘော်ရဲတွေအကြောင်းကိုကျွန်တော်တင်ပြပေးမှာဖြစ်တယ်ဗျဒါကြောင့်ကျွန်မရဲ့ဗီဒီယိုကို Sony Live ပါကြည့်ရှုဖို့ကျွန်မရဲ့မိဘပြည်သူများကိုလေးစားဖိတ်ခေါ်လိုက်ပါစေပမာဦးစွာဒီကနေ့ကျွန်တော်ကိုသတင်းပေးဖို့လာတဲ့ကျွန်တော်ရဲ့မိသားစုဝင်တဦးရဲ့သတင်းငယ်ပဲကျွန်တော်အရင်ဆုံးစတင်ပေးပြစီပြီးတော့မှခြေဝန်းထမ်းကြမယ်เนาะကျွန်တော်ပြောပါဟုတ်ပြီသူကတော့စိတ်ပူလို့ပေါ့ဗျာအကြမ်းဖက်စစ်ခွေးတက်ကကျွန်တော်တို့ရခိုင်ပြည်နယ်ကိုစစ်ကူပို့တဲ့နေရာမှာ gas pipe line ကနေပြီးတော့ gas pipe line အနီးကနေပြီးတော့သူတို့ကစစ်ကူပို့တယ်ဟုတ်ပြီဆိုတော့ကျွန်တော်တို့မိဘပြည်သူတွေဟာအခြေခံအားဖြင့်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကျွန်တော်တို့ရဲ့ညီကိုတွေကိုအများအားဖြင့်ကျွန်တော်တို့စဉ်ဆက်မပြတ်သတင်းပေးပို့ရင်းနဲ့ဒါထူးခြားတဲ့အကြောင်းအရာတွေကိုညီရင်းကဆင့်ကျွန်တော်တို့သိအောင်ပြောပြနေကြဒါဟာလည်းပဲကျွန်တော်တို့ပြည်သူတော်လှန်ရေးဆိုတာကိုထင်ရှားစွာကြတာနေတဲ့ပုံရိပ်ကောင်းတစ်ခုဖြစ်တယ်ဟုတ်ပြီကျွန်တော်ရဲ့မိဘညီကိုမပူပါနဲ့အဲ့ဒီ gas pipe line ကနေပြီးတော့အဲ့ဒီ gas pipe line ကို meeting ပြီးတော့သူတို့စစ်ကူပို့မယ်ဆိုလဲအရကတက်တော်ရဲ့ sniper ပစ်ခွဲမှုတွေကြားထဲမှာအကြမ်းဖက်စစ်တပ်ပို့တဲ့ခွေးကောင်တွေအကုန်လုံးအတုံးလုံးဖြစ်မယ်လို့ပဲကျွန်တော်ပြန်ပြီးတော့အဖြေပေးပြစီပြန်ပြီးတော့အကြောင်းပြန်ပြစီ
ဒီညာနဲ့ပတ်သက်ပြီးတော့တတ်သိခုကိုကျွန်တော်ဒီနေ့တခုတင်ပြမယ်အဲ့ဒါကတော့တောင်ခန်းတောင်ခန်းကိုပြဖို့လိုက်တဲ့စစ်ကြောင်းတစ်ချောင်းလုံးစုံပြတ်သက်ဖွာလန်ပြဲသွားတဲ့စစ်ကြောင်းတစ်ချောင်းလုံးပျောက်သွားတဲ့အကြောင်းကိုကျွန်တော်မြင်ပါတယ်တရင်ကောင်းကြီးကြားပြီလားဗျဟုတ်ကဲ့ပါတောင်ခန်းကိုပြဖို့လိုက်တဲ့စစ်ကြောင်းအဲ့ဒီစစ်ကြောင်းကအခုချိန်မှာတော့မက်စီတောင်ကိုက်ချိန်မရလိုက်ဘဲနဲ့ဝေစီကိုသောက်ထိုးဆင်းသွားတဲ့ကောင်တွေတို့အပြတ်ဖွာလန်ပြဲသွားတဲ့ကောင်တွေနဲ့ကျွန်တော်တို့ခွေးစာကိုကျွေးနေရတဲ့အရှင်ဖမ်းမိထားတဲ့အကြောင်းတင်ပြပေးပါမယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒါဆက်ရှိကောင်တွေတော့လက်ရှိချိန်မှာခွေးစာကျွေးထားရပါတယ်ဆိုတော့ကျွန်တော်ရဲ့မိဘညီကိုအပေါင်းကိုအဲကျွန်တော်တို့တစ်ခါတရံမှားတာဗောနော်အဲအရှင်ဖမ်းမိတာတွေကိုလည်းကျွန်တော်တို့သူတို့ကိုဒါဂျနီဖာလော်ရီအရာသူတို့ကတော့ဒါကျွန်တော်တို့ကြွေးထားပါတယ်ဘောနော်အဲကြောင့်ကျွန်တော်မိဘအချို့ပြည်သူတွေရဲ့ comment တွေဆိုကျွန်တော်ရေးနေပြန်ချိပေးတယ်ဗျာဟာကိုရှန်ကျွန်တော်တို့ကြွေးတာကကျွန်တော်တို့တော်လန်သောညီကိုတွေအတွက်ငါတို့ရဲ့သားသမီးတွေအတွက်ငါတို့ရဲ့ရဲဘော်တွေအတွက်ကြွေးတာခွေးစာမပါဘူးနော်ဒါကြောင့်ကျွန်တော်ပြောတာဆက်ရှိကောင်ကိုတော့လက်တော်ခွေးစာကြွေးထားပါတယ်ဟုတ်ပြီ15ကောင်ကတော့မစေတော့ကြိုက်ချိန်နေရပဲနဲ့ဝေစီကိုဇော်ဖို့ဆင်းသွားပါတယ်ကြံတဲ့ကောင်တွေကတော့အတူအပြတ်ဟုတ်ပြီဒါကတော့ဒီနေ့မနက်9နာရီမှာရှမ်းကျောက်တောင်ခန်းကိုပေးပို့လိုက်တဲ့စစ်ကြောင်းတစ်ချောင်းလုံးပြုတ်ပြုတ်ပြုံးသွားတဲ့တည်င်းကြီးနဲ့အတူကျွန်တော်ရဲ့မိဘတွေဆိုရင်ပူပန်မှုအချို့ကိုဒီတင်းလေးနဲ့ကျွန်တော်ပြန်လဲဝေမျှလိုက်ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါသူက gas pipe line ကိုပဲမှီခိုးပြီးတော့ gas pipe line ကိုပဲအကာအကွယ်ယူပြီးတော့တက်လာတက်လာဘလို့ကောင်တွေပဲဖြစ်နေပါစီကျွန်တော်တို့မိမာကခမားတို့မှာအသက်ဘယ်နှချောင်းပါလဲခေါင်းဘယ်နှလုံးပါလဲပဲကျွန်တော်ကမိမာထွက်ထွက်ခေါင်းအကုန်လုံးပွင့်စေရမယ်ပြုတ်စေရမယ်ဟုတ်ပြီ gas pipe line ကတော့ကျွန်တော်အားလုံးသိရှိပေးတာဒါတို့လေကြီးမာတဲ့ဒါခိုင်မာတဲ့ဒါဒီ gas pipe line ပေါ်မှာသူတို့တွေပေါ့နော်ကျွန်တော်တို့ရဲ့ပြခွဲမှုတွေက gas pipe ကိုအထိကိုင်းမှုဒါပျက်စီးမှုကိုတော့ကျွန်တော်တို့ဒါတွေ့မြင်ရမှာမဟုတ်ဘူးဒါကြောင့် level gas pipe line ရဲ့အနီးကနေပြီးတော့သူတို့တွေပုံရှိုးခွက်ရှိုးနဲ့စစ်ကူပို့နေတယ်စစ်ကြောင်းတက်လာတယ်ဆိုရင်လည်းပဲအဲ့ဒါကတက်တော် AA ရဲ့အာဘူးရှာဘူးနဲ့တေချာပေါက်တွေ့ရမှာဖြစ်တဲ့အကြောင်းကိုဒါအင်းငိမ့်ချမ်းသာစွာကျွန်တော်ရဲ့မိဘတွေဒါစိတ်မဖူဖို့အတွက်ကတော့တင်ပြခြင်းဖြစ်ပြီဟုတ်ပြီဗျဒါဆိုရင်တော့ဒီနေ့အရေးကြီးဆုံးသတင်းကိုထပ်ပြီးတော့ကြားရမယ်။အဲ့ဒီသတင်းကတော့ဘုံမှုကျုပ်ခန့်စစ်မှုကြီးတူရိန်ထွန်းဖြစ်ပါတယ်ဗျာ။မနေ့ကကျွန်တော်ပရီးမီးယား live video တင်နေတဲ့အချိန်မှာပဲကျွန်တော်ရဲ့ comment အောက်မှာတက်လာတယ်။ကိုရှမ်းရည်တူရိန်ထွန်းမိသွားပြီ။ဟာဆိုတော့ကျွန်တော်တို့ကအလောက်တိကိုဒါအတူတူဖြစ်နေတာကျွန်တော်တို့သတင်းတက်ဆက်တယ်ကျွန်တော်သတင်းတက်ဆက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကိုအခုကြည့်နေတယ်ကျွန်တော်ရဲ့မိဘပြည်သူတွေကပဲကျွန်တော်ကိုဟာဘယ်ပြည်နယ်မှာတော့ဘလို့ဖြစ်နေတာဟာကိုချမ်းကြီးဘယ်နေရာမှာတော့ဘယ်ကောင်ကတော့ဇောင်းထနေတာဘယ်ကောင်တွေကတော့မျက်နှာဖုံးတွေခွာပြီးတော့အရက်သားလို့လို့သဖေးလို့လို့ခွေးလို့လို့နဲ့ပြည်သူကြားရဲမှာနေထိုင်နေတဲ့ကောင်တွေကျွန်တော်တို့မှာအကုန်လုံးသတင်းရှိတယ်ဒါဟာပြည်သူတော်လှန်ရေးဗျဖက်စစ်တော်လှန်ရေးအဲ့တော့လူနဲ့ခွေးနဲ့လူနဲ့ခွေးနဲ့တဲတဲကွက်ကွက်မြင်နေရတဲ့တရုတ်တံတွေကိုကျွန်တော်တို့အားလုံးကရုပ်ရှင်ပိတ်ကားထပ်မှာ HD ကြည့်နေရလို့မျိုးကျွန်တော်တို့တွေ့မြင်နေရတာဒါကြောင့်ကျွန်တော်ရဲ့ Telegram မှာမနေ့ကပြောတယ်ဟာကျွန်တော်ရဲ့မိဘပြည်သူညီကိုပေါင်းတို့မကြခင်မှာဘုံမှုကျော့ဘုံမှုပြုတ်အရင်ကတော့ပခုံးပေါ်မှာပွင့်နေနေဆိုတော့ကျွန်တော်တို့ရဲ့မိသားစုတွေကိုပြေးပြီးတော့မြင်အောင်မိတယ်သူတို့ရဲ့အိမ်ဦးစီးသူတို့ရဲ့လင်းတော်ပေါင်းသူရဲ့ဒါအကူရတဲ့ချစ်လာစွာသောဖခင်ကြီးကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တိုင်းသားလက်နက်ကင်တွေရဲ့ဖန်စီထိန်သိမ်းနဲ့အောက်မှာမျက်နှာငယ်နဲ့အင်တာဗျူးထွက်လာမဲ့တောက်ခွတ်နဲ့လေတံကိုကျွန်တော်တို့ပြည်သူအလုံးက HD ထုတ်ဖို့အတွက်စောင့်မျှော်နေကြတယ်အဲဒီကောင်ရဲ့ဗစက်ကဘာစကားတွေထွက်လာမလဲဆိုတာကိုတော့ကျွန်တော်ရဲ့မိဘပြည်သူတွေထပ်မံပြီးတော့ကြားရမှာဖြစ်တယ်ဗျဘာကြောင့်လဲသူ့ရဲ့အပြစ်ကတော်တော်ကြီးသွားပြီတော်တော်ကြီးသွားပြီလောအရကတတော် AA ကထုတ်ပြန်ကြေညာပြီးသားအလံယူထောင်းလက်နဲ့ချကျွန်တော်တို့တပွဲဝင်ယူနေပူပေါင်းဒီလိုပူပေါင်းနေဆိုရင်သူ့အနေနဲ့အများကြီးအသက်ရှင်တန်ခွင့်ကောင်းမွန်စွာနေထိုင်ခွင့်မိသားစုနဲ့ဆက်ွယ်ခွင့်တွေခွင့်ရည်တွေအများကြီးရှိနေသေးတယ်ဒါကြောင့်ကျွန်တော်ကတင်းတက်တဲ့နေရာမှာရဲဘော်လူငယ်တယောက်လို့ကျွန်တော်ပြောပါတယ်ကျွန်တော်ကအဲ့ဒီနေရာမှာဆိုရင်ခွင့်လွတ်နိုင်စရာအကြောင်းမရှိဘူးကျွန်တော်တို့ရဲဘော်တွေကျွန်တော်တို့ညီကိုတွေဒါစပွဲပွဲကိုပုံဖော်တဲ့နေရာမှာအယံပင်ပင်နဲ့ကျွန်တော်ရဲ့မိပါကျွန်တော်ရဲ့အသက်တွေကျွန်တော်ရဲ့ခန္ဓာကိုယ်တွေဘယ်လောက်ထိကျွန်တော်တို့ပိတ်ဆက်ခဲ့ရလဲဆိုတော့နေပေါင်းများစွာရပေါင်းများစွာအရခမြေပေါ်မှာရှိတဲ့အချက်မဲ့ဖက်စစ်ခွေးတကောင်မှမကျန်နေရောညရောထိုးစစ်စင်နေတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေဘယ်လောက်ပင်ပင်လဲ
ဆိုတော့မင်းတို့လက်နဲ့ချာကောင်းကောင်းမုံမုံပြောနေတာကိုကောင်းကောင်းမုံမုံလက်မခံပဲနဲ့လူစကားပြောတာကိုခွေးလို့ပြန်ပြီးတော့တုံ့ပြန်နဲ့ကောင်းကျွန်တော်နဲ့တာတွေ့လိုက်လို့တော့မလွယ်ဘူးဗျဆိုပေမဲ့ဂျနီဖာကွန်ဗင်းရှင်းကိုကျွန်တော်ရဲဘော်တွေကလိုက်နာပါတယ်ဟုတ်ပြီဒီချိန်မှာတော့ကျွန်တော်ရဲ့မိဘပြည်သူတွေအတမင်းစားတဲ့ဒါတမင်းစားနေရင်းနဲ့မုတ်ပဲသေးတာစားနေရင်းနဲ့ဗီဒီယိုကိုကြည့်နေတယ်ဆိုရင်တော့ကျွန်တော်ရဲကိုအားနာမိပါတယ်အချမ်းမဖတ်စစ်ကောင်းတော့တူဖြစ်တဲ့ခန်းစစ်ပူကြီးခန်းစစ်မှုကြီးဆိုတော့ဘောလုံးပိတ်သက်တွေအရင်ကဒါသူတို့အပေးတဲ့ fan တွေပေါ့မန်ယူ fan တွေ Chelsea fan တွေ Real Madrid fan တွေကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ဆိုရင်ခန်းစစ်မှုကြီးရဲ့အကြောင်းကိုငါတို့တွေပြည်နယ်တော့တည်တယ်ဗျဒါပေမဲ့အဲ့ဒီကျွန်တော်တို့အာဆာစပော့ဘလော့ကဘောလုံးလောကကခန်းစစ်မှုကြီးတွေမဟုတ်ဖ ೇನೆ အကြမ်းမဲ့ဖတ်စစ်ခွေးတက်ကကျွန်တော်တို့ပြည်သူတွေတိုက်တိုင်းတိုက်တိုင်းကျွန်တော်တို့ရဲဘော်တွေတိုက်တိုင်းတိုက်တိုင်းကျွန်တော်တို့တိုင်းသားညီကိုတွေအချိန်မရွေးဘဲအချိန်ထတိုက်တိုက်အများတိုင်းခံနေရလို့ကျွန်တော်ကခန်းစစ်မှုလို့သူ့ကိုပြောနေခြင်းဖြစ်တာအခုလည်းပဲခံနေရပြီမင်းတောင်းတန်းပေါ်မှာမတ်မတက်ဖ ೇನೆ ချီးမုံထမ်းနေရပြီကျွန်တော်ရဲ့မိပါကျွန်တော်ရဲ့ video call တစ်ခုမှာရခိုင်ပြည်နယ်အတွင်းမှာအရခမြေပေါ်မှာအရခပြည်သူပြည်သားတွေနဲ့မပူးပေါင်းတဲ့ကောင်တွေခြေပုံထမ်းနေရတဲ့အကြောင်းကိုကျွန်တော်အကြေတဝင့်ပြောခဲ့တဲ့အကြောင်းကျွန်တော်ရဲ့ video ကိုကြည့်နေတဲ့သူတွေမှတ်မိဦးမယ်ထင်တယ်မကြည့်ရသေးတဲ့ကျွန်တော်ရဲ့ညီကိုတွေပြန်ရှာပြီးတော့ကြည့်ပေးခြေပုံထမ်းတာတော့မှကျွန်တော်တို့ကအဆင့်3ဆင့်ခွဲထားသေးတယ်ဗျဒါပေမဲ့ဒါအခုကျွန်တော်ရဲ့ video ကိုကြည့်နေတဲ့ခန်းစစ်မှုကြီးတူရင်ထုံးဘုံမှုချုပ်ဘုံမှုပြုတ်ဘုံမှုစုတ်မိသားစုတာသမီးဝင်နေမင်းတို့ရဲ့အဖေမင်းတို့ရဲ့ဒါခမားတို့ရဲ့လင်တော်မောင်ခမားတို့ရဲ့လေးစားရပါတယ်ဆိုရဲအိမ်ဦးနဲ့မတ်တဖို့အခွင့်ရေးပေးမှာမဟုတ်ခြေပုံထမ်းရမယ်ခြေပုံထမ်းတဲ့နေရာမှာကျမ်းမာရေးကောင်းဖို့လိုတယ်နှာစင်းချောင်းဆိုးတဲ့သူကိုကျွန်တော်တို့ခြေပုံထမ်းခွင့်လုံးလုံးမှမပြုဘူးဘာကြောင့်လဲနှာခေါင်းပိတ်နေလို့ခြေပုံထမ်းမယ်ဆိုရင်အဲ့ဒီခြေအနံ့ကနှာခေါင်းလေးကိုမဝင်ဘူးဒါကြောင့်နှာခေါင်းနှာစီးချောင်းဆုံးနေတယ်ဆိုရင်ကျွန်တော်တို့ခြေပုံထမ်းဝင်မပေးဘူးကျွန်တော်တို့ကာဝယ်ရေးတစ်ဖွဲ့ဝင်နေကျွန်တော်တို့လူငယ်တွေအလုတ်များတယ်နေရောညရောဖက်စစ်ခွေးတွေကိုကျွန်တော်တို့အမှုတ်ကျိတ်နေတာဗျဆိုတော့အင်တာနက်ဆေးဖို့အချိန်မရှိဘူးကျွန်တော်တို့ရဲ့ဒါမစင်တွေနဲ့ကျွန်တော်တို့ရဲ့တန်ရှင်းရှင်းတွေကိုအဲ့ဒီဘုံမှုချုပ်တွေဆိုတဲ့ဘုံမှုပြုတ်တွေဆိုတဲ့အစုပ်ပုတ်ကောင်တွေအကုန်လုံးတာဝန်ယူရတာဖြစ်တယ်ဆိုတော့အိမ်သားလေးကိုဝင်ကြည့်လိုက်တဲ့အချိန်မှာဘေးစင်မာတော်၎င်းပဝင်းချင်မာတော်၎င်းအနံ့အသက်ရတယ်ဒါမှမဟုတ်မစင်တွေပိနေတဲ့ဆိုရင်အဲ့ဒီဘုံမှုဆုတ်ရှာနေပါရက်ကဒါကြောင့်ကျွန်တော်ပြောတာခြေပုံထမ်းနေအချိန်မှာမတ်ပေးတတ်မှာမဟုတ်ဘူးဒီခြေရဲ့အနံ့ကိုခွဲခြားရမယ်ဒါကြောင့်ကျွန်တော်အားနာပါတယ်ကျွန်တော်ဗီဒီယိုကိုဒါအစားတောက်တွေစားနေခြင်းနဲ့မဟုတ်ပဲသေစာတွေစားနေခြင်းနဲ့ကြည့်နေတဲ့ညီကိုတွေကိုကျွန်တော်ကြိုပြီးတော့တောင်းနေထားတာဗျဒါဟာလက်ရှိအချိန်မှာအကြမ်းဖက်ဖက်စစ်ခွေးတက်ရဲ့အခြေအနေအမှန်ကိုကျွန်တော်တို့နေရညရဇက်တိုက်ကျွန်တော်တို့အောင်ပွဲတွင်နေအတူတူကြားနေရတာတင်းပြီးဟစ်ဆိုတွေကမနေရတဲ့ကျွန်တော်ပြောပြပြအဲ့ဒီကောင်ပြေးလို့မလုပ်ဘူးဘလုံးမပြေးလို့မရအောင်အဲ့နေ့မြစ်ကိုသူတို့ကဖြတ်ကူးခြင်းနဲ့လှေလေးနဲ့ကူးဖို့အတွက်စ조사နေစေအကြမ်းဖက်စစ်ခွေးတက်ပြီးတော့နိုင်ငံတွင်မှာရှိတဲ့မွတ်စလင်ကျွန်တော်တို့တိုင်းဝိုင်းညီကိုတွေကိုမတရားအကြမ်းဖက်တဲ့တွင်ပြီးတော့စစ်မှုထမ်းပြီးတော့လက်နက်တွေပေးကင်ပြီးတော့သူရဲ့အသက်အိုးဝင်စည်းစိမ်ကိုကာဝယ်ခိုင်းနေတဲ့ကောင်တွေဒါကိုအရခတက်တော်ကကောင်းကောင်းသိပြီဒါမင်းတို့ဘယ်ပြေးမှာလဲပြေးတဲ့လမ်းကပြောချင်တာကငါတို့ငငယ်တော်ကဂေါ်ဒီပြစ်တဲ့လမ်းငါတို့ငငယ်တော်ကတူတူပုံနဲ့ဆော့တဲ့နေရာတွေဆိုတော့မြေပိုင်မှာစစ်နိုင်တာဆိုတော့ဒီနေ့မှာတက်ချလိုက်ရတာသူကမှောင်တီဂိုးတော်ညနေဆောင်လေးမှာလမ်းပျောက်သွားတယ်ဆိုပါတယ်ဆိုတော့ကျွန်တော်မြေပြင်ချင်းတွေနဲ့ဒါရှင်တွဲပြီးတော့တုံးတက်ရမယ်ဆိုရင်သူပြေးတဲ့အချိန်မှာကျွန်တော်တို့မွတ်စလင်သူဘက်ကဒါပေါ့နော်အစမှုထမ်းခေါ်ထားတဲ့သူတွေလည်းပါနေတော့သူတို့ဒေသခံအချို့လည်းပါတယ်ဗျဒေသခံဆိုတာကစစ်မှုထမ်းမှုအတွက်ခေါ်ထားပြီးတော့တဘာလဲထွက်ပြေးဖို့ပြင်တဲ့ကောင်တွေပါဆိုတော့ဒီလိုမျိုးလူတွေပါနေသည့်အတိုင်းအောင်အရခတ်တော်အေးအေးဟာဟာသူနောက်ဆုံးပြေးတော့မဲ့အချိန်မှာပဲဝင်းရံပိတ်ဆို့ပြီးတော့ပြကတ်ချိန်မုံပြီးတော့အရှင်ဖမ်းမိခဲ့တာကလက်နက်နဲ့တကွာပါကျွန်တော်ရင်မိပါဆိုတော့ဝမှုစုတ်ကပြေးတော့ကျန်တဲ့ကောင်တွေကလက်နက်နဲ့တကွာလုံကြုံရေးပါလိုက်ယူပေးရတာဟုတ်ဗျပုံမှန်ကျွန်တော်တို့ဒါအောက်ခြေကကောင်တွေပြေးမယ်ဆိုရင်တော့လက်နက်ပါထားပြီးတော့ပြေးတာအရက်သားလို့ပြေးတာဒါတွေကိုလည်းကျွန်တော်တို့မကြမကြတွေ့မြင်နေရတယ်ဒ
ဒါကြောင့်တီဟို channel ထဲမှာတီဟိုဈေးတော်မစားရဘဲနဲ့ကျွန်တော်တို့အရခတက်တော်ရဲ့လက်တွင်းမှာတော့အခုအချိန်မှာခြေပုံထန်းနေရပြီလို့ကျွန်တော်ပြောခဲ့ခြင်းဖြစ်တယ်ဗျဟုတ်ပြီကျွန်တော်ရဲ့မိပါဒီနေ့မှာကျွန်တော်တို့နိုင်ငံအတွင်းထဲမှာနေရာမျိုးစုံမှာဒေသအသီးသီးမှာမတရားစစ်မှုထမ်းဥပဒေအောက်ဟာဆိုတဲ့ခေါင်းစဉ်တွေနဲ့နေစဉ်ကြားနေရတာကျွန်တော်ရဲ့မိပါပြည်သူဒီနေရာဒေသအသီးသီးကလည်းကျွန်တော်တို့ကိုအမြဲတမ်း message တွေပေးဖို့အတန်းဖိုင်တွေပေးဖို့ကျွန်တော်တို့ကိုမေးနေကြဟုတ်ပြီကျွန်တော်တို့မှာရွေးချယ်စရာမရှိဘူးကျွန်တော်တို့ရဲ့တိုင်းပြည်အခြေအနေကနေပေါင်းများကကျွန်တော်တို့နိုင်ငံစတင်ပြီးတော့လွတ်လည်စပြီးလွတ်လည်ရပြီးဟေ့ဆိုတဲ့အချိန်တွေကဒီနေ့ချိန်ထိကျွန်တော်တို့တိုင်းသားပြည်သူတွေကျွန်တော်ရဲ့ညီကိုတွေလူလိုသူလိုနေခဲ့ရတဲ့နေရရှိပါသလားလူလိုသူလိုပညာရေးတွေကျွန်တော်တို့သင်ခဲ့ရသလားလူလိုသူလိုကျန်းမာရေးစောင့်ရှောက်မှုတွေရခဲ့လို့လားလူလိုသူလိုလူစကားပြောခွင့်ရလို့လားကျွန်တော်ရဲ့မိပါကျွန်တော်တို့ဟာကြောက်လန့်မှုတွေကျွန်တော်တို့ကစိုးရင်ကြောက်ကြမှုတွေကျွန်တော်တို့ကချိန်ချောင်မှုတွေကျွန်တော်တို့ဟာအာရမဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့နှစ်ပေါင်းများစွာအသက်ရှင်လာခဲ့ရတာကျွန်တော်တို့ရဲ့အဖေကျွန်တော်တို့ရဲ့အမေကျွန်တော်တို့ရဲ့အဖိုးကျွန်တော်တို့ရဲ့အဘေးတွေခက်ခါတီယနေ့အချိန်ထိဒါကြောင့်ဒီကောင်တွေဒီချိန်မှာအာနာသိမ့်လိုက်တယ်ကျွန်တော်ဆိုရင်ရှင်းနေရွေးချယ်စရာမရှိဘူးအဲ့ဒီကောင်တွေကိုပစံနဲ့ပြောလို့မရဘူးဒီကောင်တွေကိုလက်နဲ့ကန်ပြီးတော့တုတ်ပြန်မှရတော့မယ်ဆိုတော့ကျွန်တော်တို့အဲ့လိုရွေးချယ်တဲ့အချိန်မှာကျွန်တော်နိုင်ငံအတွင်းထဲမှာရှိခဲ့မိသားစုအချို့ဟာဘုံနေမြဲကြားနေနေခဲ့တာတွေရှိခဲ့စစ်မှုရဦးတွေကိုထုတ်တယ်ပြည်သူစစ်ဆိုတဲ့ခေါင်းစဉ်ကိုဆက်ပြီးတော့ထုတ်တယ်ပြီးတော့နိုင်ငံအတွင်းထဲမှာရှိတယ်ကျွန်တော်တို့သူတို့လက်လန်းမိသားပေါ့ဗျာသူတို့ထိချုပ်လို့ရတဲ့နေရာလေးတွေအချို့သောနေရာလေးတွေမှာသူတို့တွေအစင်းကောက်ပြီးတော့ကျွန်တော်တို့ခေါင်းစဉ်စစ်ဆိုတော့ဒီလိုချိန်တွေနဲ့ကျွန်တော်တို့ရဲ့လူငယ်တွေကိုဒါစစ်မှုတန်းဥပဒေအောက်ကိုအတင်းအဓမ္မတုတ်သိမ်းခဲ့တယ်ဆိုတော့ကျွန်တော်တို့ကပြောပြီးသားကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့အတူတူရက်တီမှလားအကြမ်းဖက်ဖက်စစ်ခွေးရဲ့အစစ်မှုဒဏ်အောက်မှာပဲသူတို့တွေတပ်သွင်းခံမှာဆိုတော့ကျွန်တော်တို့အမြဲတမ်းမေးနေကြကျွန်တော်ဝင်ချေးတွေရှိနေသည့်တိုင်အောင်အခြေခံလူတန်းစားအဖို့လွတ်နိုင်စရာမရှိဘူးဟုတ်ပြီပထမတစ်ချိန်ဒိန်းတရာအထိပောက်ခဲ့တဲ့ကျွန်တော်တို့ရဲ့အစစ်မှုဒဏ်လူရောဝယ်ကျွန်ပြပါလေတိတယ်ဒိန်းတရာပြင်ပြန်လွတ်တယ်ပြီးတော့တိန့်တရားပေးတဲ့ပြန်လွတ်တယ်ဆိုပေမဲ့စရင်းကရှိတယ်เนาะကျွန်တော်ညီပါအဲ့တော့လမ်းမှာတွေ့တဲ့ဘူတာယုံမှာတွေ့တဲ့ဖိစိတ်မှာတွေ့တဲ့အယက်သမားမွေးရန်ကပြီးတော့အချို့သောမိဘတို့ထိန်းလို့သိမ်းလို့မရလို့ဒါတည်းလည်းရှိသေးတယ်တာသမီမကောင်းလို့တာသမီအရန်ဆိုးလို့တာသမီအယက်အရန်တောက်လို့တာသမီမွေးရင်ဆေးဝါးဆွဲနေလို့ဆိုပြီးတော့ဖက်စစ်တက်သေးကိုတွင်းတဲ့မိဘတွေကရှိသေးတယ်ဒါကြောင့်ကျွန်တော်တို့ပြောတာကျွန်တော်တို့မှာတည်င်းတွေအများကြီးရှိတယ်ကျွန်တော်တို့အချက်လက်တွေအများကြီးကျွန်တော်တို့မှာရှိတယ်ဒါဟာကျွန်တော်တို့သိနေရေးရတဲ့တော်လှန်ရေးဗျကျွန်တော်တို့အမြဲတမ်းပြောနေတယ်မိမိအိမ်ကိုလက်နဲ့ကြည့်မရောက်သေးသေးကိုယ်နဲ့မဆိုင်ဘူးလို့ထင်နေတာလားကိုယ်ထမင်းအိုးပေါ်ကိုကြည့်မဖောက်ဝင်သေးသေးငါနဲ့မဆိုင်ဘူးလို့မြင်နေတာလားငါသားသမီးငါသွေးသားအရင်ငါချစ်ရတဲ့ငါယောက်ျားငါရဲ့မောင်ဒီလိုလူတွေမထီသွေးခင်ဗျားတို့ဒီတိုင်းပဲနေနေကြရော်သလားအခုချိန်မှာတော့ငွေပေးလဲမလွတ်တော့လွတ်မဲ့သူတွေကတသက်ရှိတယ်နော်လက်ရှိစစ်မှုထမ်းဆိုတဲ့ခေါင်းစဉ်အောက်မှာနိုင်ငံမှာရှိတဲ့ကျွန်တော်တို့ရဲ့ရုပ်ရှင်မင်းသားမင်းသမီးတွေနာမည်ကြီးပါတယ်ဆိုတဲ့သူတွေပါလာကျွန်တော်ပြောအဖြစ်ဥပိုင်းနဲ့ပတ်သက်ပြီးတော့စီးပွားရေးလုပ်နေတဲ့မိသားစုတွေအကုန်လုံးပါလာမင်းကြီးဖြစ်ကျွန်တော်ပြောကျွန်တော်တဲ့လည်းမင်းမင်းပြည်ပြိုးတိစာပါလားကျွန်တော်ရင်ပြီးပါစစ်မှုထမ်းဥပဒေအောက်မှာအလောက်ထိမပိနေလေဗျာသူတို့ရဲ့တာသမီတွေပါလားဟိုနစ်ကစ်ဆက်ဆက်ကျွန်တော်တို့ပြည်သူတွေရဲ့အားတွေကိုကျွန်တော်ရဲ့နိုင်ငံတွင်းကတန်ဆရာတွေကိုနီးမျိုးစုံနဲ့ဂုတ်သွေးဆောက်ပြီးတော့သူတို့ရဲ့တာသမီကိုနိုင်ငံတကာမှာအကြောင်းတွေထားစေခဲ့တာကျွန်တော်နိုင်ငံတွင်းထဲမှာရှိတဲ့အကြောင်းကြတော့မွေးကလေးကအင်္ဂလိပ်စာကိုသင်ခဲ့တဲ့ကလေးကဆယ်တန်းအောင် University မှာဘွဲ့ရသွားခဲ့သည့်တိုင်အောင် Business Speaking တော့မပြောနိုင်ခဲ့ကာဂျီခဝေးချောင်းကမြန်မာစာအုံတေးချာမရေးပြမဖက်ပြနိုင်တဲ့သူတွေအဖြစ်ကျွန်တော်တို့ရဲ့ကျွန်စနစ်ကျွန်ပညာရေးမှာပဲကျွန်တော်တို့ထားလိုက်တာဆိုတာကျွန်တော်တိတိကျကျပြက်ပြက်တသာပြောခဲ့ပြီးသားတို့ပေမဲ့သူတို့ရဲ့သားသမီးကိုကမ္ဘာနိုင်ငံတီးတီးကနိုင်ငံသားပညာရေးကိုတင် जा စေခဲ့တာဒါတွေကအလကားမဟုတ်ဘူးဗျာကျွန်တော်တို့ကိုကျွန်ပညာရေးမှာနိုင်ပါစွာတွေးခေါ်ဖို့ကျွန်တော်တို့ရဲ့ကျွန်စနစ်မှာကျွန်တော်တို့ကြောမွေးစွာဖိနှိပ်ခံဖို့သူတို့ရဲ့တားဆင်မြေးဆက်ကျွန်တော်တို့ကိုအုပ်ချုပ်ဖို့အတွက်သူတို့ဟာစနစ်တကျပြင်ဆင်ထားတာဒ
ဘာကြောင့်2021ကျွန်တော်တို့တော်လိုင်းရေးစတင်ပေါ့ဖွားတဲ့အချိန်မှာကျွန်တော်ညီကိုတွေအကုန်လုံးရုံးထွက်ကြပါစို့ကျွန်တော်ပြည်သူတွေအကုန်လုံးကျွန်တော်တော်လိုင်းရေးနဲ့အတူရက်တည်ကြပါစို့ကျွန်တော်တို့ပြောနေရက်နဲ့နေ့စဉ်စစ်မှုထမ်းအောင်ပါမလိုက်ချင်မင်းနဲ့လိုက်သွားရတယ်ဟုတ်ပြီဗျကျွန်တော်အခုပြောနေတဲ့အချိန်မှာပဲမိမိတို့ရဲ့တာသမီကိုကျွန်တော်တော်လိုင်းရေးတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းဖို့အတွက်ဆင်လို့ကြပါလားကျွန်တော်ကြိုးစားပါတယ်ကျွန်တော်တို့ကိုဆောင်းရှောက်ပါမယ်ကျွန်တော်တို့သူတို့ကိုလေ့ကျင့်ပေးပါမယ်ကျွန်တော်တို့သူတို့ကိုလမ်းပြပေးပါမယ်ကျွန်တော်တို့အရှိမတိုင်းသားလက်နက်အဖွဲ့စည်းတွေရဲ့ဂျားတွေမှာကျွန်တော်တို့အမျိုးမျိုးကျွန်တော်တို့ဒါတင်းချသောစိတ်တွေနဲ့စစ်ပညာတွေနဲ့ကျွန်တော်တို့နိုင်ငံရေးအခြေအနေတွေကိုကျွန်တော်တို့အများကြီးဒုက္ခတွေဂျားတွေမှာကျွန်တော်တို့တင်ကြခဲ့ရတယ်ကျွန်တော်ခန္ဓာကိုယ်နဲ့ဒါမလိုက်အောင်ပြောချင်တာကခန္ဓာကိုယ်နဲ့မလိုက်အောင်ဆိုတာကကျွန်တော်တို့ကဝေးတွေကစစ်သားမဟုတ်ဘူးဗျမနေ့တနေ့မှလက်နက်ကင်ဖို့အတွက်စူးစမ်းခဲ့ရတဲ့လူငယ်တွေဆိုတော့ကျွန်တော်တို့ရန်ကုန်သားတွေဟာပုံသင်အားဖြင့်ပြော့တယ်ဒါပုံရင်းလေးကျွန်တော်ပြောတာပြော့တယ်ဒီလိုပြော့တယ်ဒီလိုအခြေအနေတွေကိုကျွန်တော်တို့ကြောက်စံကြောက်ခဲလို့မကြောဖို့အတွက်ကိုယ့်ကိုယ်ကိုခိုင်းနေရတဲ့ကျွန်တော်တို့ရဲ့လူငယ်တွေဒါကမိဘပြည်သူတွေရဲ့သားသမီးတွေကျွန်တော်တို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေနဲ့ယက်တီဖို့အတွက်ကျွန်တော်တို့မိဘတို့ချင်းစီတိုင်းမှာတာဝန်ရှိတယ်ကိုယ့်ရဲ့အိမ်ထဲကိုကိုယ့်ရဲ့မိဘခွင့်ပြုချက်မရဘဲနဲ့ဟာလူခွင့်ရချိုးပေါက်စွာနဲ့လူမခွင့်ရချိုးပေါက်ပြီးဟိကိုယ့်ရဲ့သားသမီးကိုယ့်ရဲ့ကိုချစ်ရတဲ့သူကိုကိုယ့်အရှိမလာဖမ်းခေါ်သွားတာကိုမိမတယောက်ကြီးနဲ့ကာကွယ်နှံ့ခွင့်ရှိလို့လားမရှိဘူးလေဗျာဒါကျွန်တော်လူငယ်တယောက်လိုယူယူတသားတင်ပြနေခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့အတူတူရက်တည်ဖို့ရည်ကြီးတာကျွန်တော်တို့အတူတူရုံးကြမယ်ပြီးတော့နိုင်ငံတကာမှာရောက်ရှိနေတဲ့မိသားစုဝင်တွေကလည်းကျွန်တော်တို့နဲ့အတူတူဝင်းရံကြတယ်ကျွန်တော်တော်လန့်ရေးမှာကျွန်တော်တို့တောက်လျှောက်လုတ်ခဲ့တဲ့နေ့ရက်တိုင်းတစ်ချိန်တိုင်းစက္ကန့်တိုင်းမှာကျွန်တော်တို့သိကျင်တဲ့ပညာရက်တွေနဲ့သိကျင်တဲ့အကြောင်းအရာတွေကြောင့်အများကြီးကြိုးစားခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့မျက်နှာငယ်ခဲ့ရအောင်ဒီနေ့အချိန်ကြီးကျွန်တော်တို့ထမင်းတနက်မငတ်ဖို့ဘူးဟုတ်ပြီဒါကြောင့်စစ်မှုထမ်းဥပဒေအောက်မှာဆိုတဲ့ခေါင်းစဉ်တွေနဲ့လက်ရှိဖမ်းဆီးခံရတဲ့မိသားစုဝင်တွေအကြောင်းကိုလည်းကျွန်တော်မနေ့ကတင်ပြခဲ့ပြီးသားအကြမ်းဖက်စစ်ခွေးတက်ရဲ့ဒါစစ်တင်နဲ့တက်ပြီးသွားပြီတစ္ဆာရေတောက်ပြီးသွားပြီအလံကိုင်းပြီးသွားပြီဆိုရင်ကိုပိုင်နံပါတ်ထွက်ပြီကိုပိုင်နံပါတ်ထွက်ပြီဆိုရင်အဲ့ဒီမိသားစုကအကြမ်းဖက်စစ်ခွေးတက်မိသားစုဝင်တိုင်းဝိုင်းဖြစ်သွားပြီတမိုင်းဇိုးတွေနဲ့ကြုံရတော့မယ်လို့ကျွန်တော်ပြပြတသားမနေ့ကဗီဒီယိုမှာတင်ပြခဲ့ပြီးဟုတ်ပြီကျွန်တော်တို့မဖြစ်မနေစစ်မှုထမ်းတင်တဲ့ကိုရောက်သွားပြီမဲ့ကျွန်တော်တို့ရဲ့လူငယ်တွေရုံးထွက်ခဲ့တဲ့မှတ်တမ်းတွေလည်းရှိကြအဲ့ဒါကတော့ကျွန်တော်တို့အပတ်စဉ်6ကစစ်မှုထမ်းဥပဒေအောက်ကလူငယ်အယောက်40ထွက်ပြေးခဲ့တဲ့အကြောင်းပါကန်ဆိုးစာနဲ့ပဲလူငယ်14ချောက်ကပြန်ပြီးတော့ဖမ်းခံခဲ့ရပါတယ်ဆိုတော့လုံမြောက်သူတွေကတော့26ဦးပါဟုတ်ပြီအဖမ်းခံသွားရတဲ့သူကလည်းပဲကျွေးရွာအတွင်းထဲကအကြမ်းဖက်စစ်ခွေးတက်ကိုထောက်ခံနေတဲ့မိသားစုကအုတ်ချုပ်ရေးမှုကိုသတင်းပို့လို့ပြန်လဲဖမ်းဆီးခံလိုက်ရတယ်ဆိုတော့ဝမ်းနည်းပွဲသတင်းကိုဒီနေ့ကျွန်တော်အဓိကပြောချင်တာခင်ဗျားတို့လက်ပြလုံရဲ့လားခင်ဗျားတို့ခမင်းစားဖို့အတွက်အလောက်တောင်ပဲတောက်ရှက်မဲ့နေလားဆိုတော့ဒီလိုရက်နဲ့ပတ်သက်ပြီးတော့ခင်ဗျားတို့ကို၌တာဝန်ယူမှုတာဝန်ခံမှုအဖြစ်ရှိရပါမယ်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့ပြည်သူလူထုကလုံးလုံးမှခွင့်လွှတ်မှာမဟုတ်ဘူးပြန်လဲဖမ်းဆီးခံရတဲ့သူတွေမှာအမျိုးသမီးတဦးပါသလိုမျိုးသူ့ရဲ့ကလေးငယ်တဦးကပါတယ်ဆိုတဲ့သတင်းကလည်းတွဲဆက်ပြီးတော့အန်အော်ဖွယ်ကြားလိုက်ရတယ်အဲ့တော့လူငယ်မျိုးသားတွေကြည်ပဲစစ်မှုထမ်းနေရလို့အမျိုးသမီးငယ်တွေတက်တော့ကြည့်နေရင်းနဲ့အချိန်ကုန်နေတဲ့သူတွေမကြခင်မှာလည်းအထက်ရောက်လာတော့မယ်ဆိုတဲ့ message ကိုလည်းညင်တွေးဖို့ကျွန်တော်ပြောလိုက်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာတွေအကြမ်းဖက်စစ်ခွေးနဲ့ပတ်သက်သူမှန်မြတ်ကျွန်တော်တို့ပြည်သူအားလုံးရဲ့ရန်သူဖြစ်တယ်ဒီဖက်စစ်နှစ်ကိုမြစ်ပြချင်မုန်းတဲ့နေရာမှာကျွန်တော်တို့ဟာကျူဝင်ကိုခောက်ကျူမောက်ပါမကြံမြစ်ပါတွန့်လှန်မဲ့တော်လှန်ရေးခန္ဓာကြီးဖြစ်တယ်ဒါကြောင့်အချိန်မှီတွေ့တယ်ကျွန်တော်တို့နဲ့အတူတူပူပေါင်းပါကျွန်တော်တို့နဲ့အတူတူဝင်းရံပါကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ပြည်သူအားနဲ့ပြန်လဲတိစောက်မှာဖြစ်တဲ့အကြောင်းကိုပြောကြားရင်းနဲ့ဒီနေ့ဗီဒီယိုကိုညီကုန်းထုတ်ပြစီဗျလက်နေပဲစစ်ပီးကပ်ပေးနဲ့မအေးဘေးပါကြောက်ရွံ့နေတယ်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တုံးချင်းစီတိုင်းဘေးရနေခင်းရှင်းပါတဲ့ကြောင့်ကလေးနဲ့စတောင်းရှင်းနဲ့ကျွန်တော်ရဲဘော်ရှက်လေးပါဗျကဲဒီနေ့တရင်သူတရင်ကောင်းလေးကျတော့ဒီလောက်ပါပဲအဆုံးထိကျေးဇူးပေးတဲ့သူရောက်စေတဲ့အရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့တရင်အတိလေးတွေနဲ့ပြန်ဆောင်ကြအောင်နော်ကဲ